မင်္ဂလာပါမြစိမရေဒီယိုကနေကြိုဆိုပါရစေ။မြစိမရေဒီယိုဟာမြမပြည်သူများအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တက်တမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနာဆင်နိုင်ပါပြီ။မင်္ဂလာပါရှင်ဇွန်လ25ရက်နေ့စနေနေ့ညမြစီမရေဒီယိုရဲ့သတင်းတွေကိုစတင်အတန်လွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားတွေဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာစွာဖြတ်သန်းနိုင်ကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ကျမကမှုပါဒီကနေ့ညရဲ့သတင်းတွေထဲမှာတော့ရွှေဘုံမှာအိမ်စည်းကားတွေနဲ့ကင်းလည်နေတဲ့စစ်ကောင်စီရင်နှန်းကိုမိုင်းဆွဲတိုက်ခိုက်တဲ့သတင်းပွင့်ဖြူအနီးကြေးရွာတွေချင်းချောက်စစ်စစ်ခတ်နေရတဲ့သတင်းအစရှိတဲ့သတင်းတွေပါဝင်နေပြည်ရင်သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါရရှင်။ဒါအပြင်နိုင်ငံတကာသတင်းတွေ၊စီးပွားရေးသတင်းတွေနဲ့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်တဲ့တန်ဆင်အစီအစဉ်ကိုလည်းနားဆင်ရမှာဖြစ်ပါတယ်။အိမ်နောက်မှာတော့တိုင်းရင်းသားတွေအတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုနားဆင်ကြရမှာပါရှင်။မင်္ဂလာပါခင်ဗျာထိတ်တန်းရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါခင်ဗျာစကိုင်းတိုင်းရွှေဘုံမြို့နယ်မှာအိမ်စည်းကားတွေနဲ့ကင်းလှည့်နေတဲ့စစ်ကောင်စီရင်တန်းကိုမိုင်းဆွေတိုက်ခိုက်ခဲ့တယ်လို့ Blackwopedia အဖွဲ့စီကသိရပါတယ်ရွှေဘုံမြို့အတွင်မှာအိမ်စည်းကားတွေနဲ့ညာတိုင်းကင်းလှည့်နေတဲ့စစ်ကောင်စီတပ်ရဲ့ရင်တန်းကိုဇွန်လ24ရက်နေ့ညပိုင်းမှာကာကွယ်ရေးတပ်ဖွဲ့ကမိုင်းဆွေတိုက်ခိုက်ခဲ့တာဖြစ်ပါတယ်ကာကွယ်ရေးတပ်ဖွဲ့ရဲ့မိုင်းဆွေတိုက်ခိုက်မှုကြောင့်စစ်ကောင်စီရဲ့အင်စည်းက၄စီးပါတဲ့ရင်တန်းဟာကားတစ်စီးပျက်စီးခဲ့ပြီးစစ်ကောင်စီတပ်သားတွေတေဆုံးထိခိုက်မှုရှိနိုင်ကအသေးစိတ်ကိုမသိရသေးဘူးလို့ကာကွယ်ရေးတပ်ဖွဲ့ကဆိုပါတယ်။အဲဒီတိုက်ခိုက်မှုကို Black World PDF ရွှေဘိုခရိုင်တိုက်ရင်ငါတက်ခွဲတစ်တို့ပူးပေါင်းလုံးဆောင်ခဲ့တာဖြစ်ကအကြအဆုံးအထိခိုက်မရှိဘဲအောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဲဒီ Black World PDF ဟာစကိုင်းတိုက်ရွှေဘုံမြို့နယ်အနီးတဝိုက်မှာရှိတဲ့ကျေးရွာတွေကိုစစ်ကြောင်ထိုးနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုတခြားဒေသကာကွယ်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းကခုခံတိုက်ခိုက်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တခုဖြစ်ပါတယ်ခင်ဗျာ။မန္တလေးမြို့နယ်မှာရှိတဲ့အုပ်ချုပ်ရေးမှုရုံးကိုပျောက်ကြားတပ်ဖွဲ့များမှပြစ်ခတ်တိုက်ခိုက်ခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးကြပါမယ်။မန္တလေးမြို့နယ်မှာရှိတဲ့မြို့နယ်အုပ်ချုပ်ရေးမှုရုံးတစ်ခုကိုပျောက်ကြားပူးပေါင်းတပ်ဖွဲ့တွေကဇွန်လ24ရက်ည8နာရီကမှပူးပေါင်းပစ်ခတ်တိုက်ခိုက်ခဲ့ကြပါတယ်။မြို့ပြပျောက်ကြားတိုက်ခိုက်မှုတို့အရှိန်မြင့်လှုပ်ဆောင်တဲ့အနေနဲ့မဟာအောင်မြင်မြို့နယ်42လမ်းနဲ့65လမ်း66လမ်းကြားမှာရှိတဲ့မြို့နယ်အုပ်ချုပ်ရေးမှုရုံးကိုပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ပျောက်ကြားတပ်ဖွဲ့တွေဟာတနက်နေ့အချက်ပေါင်းမရေတွက်နိုင်အောင်ပစ်ခတ်ခဲ့ကြောင်းနဲ့ဆိုင်ကယ်ဖြစ်စေကားဖြစ်စေအရေးပေါ်ဟွန်းတီးပြီးတော့လန်တောင်းရင်ပြည်သူတွေကကူညီပေးကြပါဆိုပြီးလဲအဲ့ဒီတိုက်ခိုက်မှုမှာပါဝင်တဲ့ King Cobra Carrier Force MDY အဖွဲ့မှဘိုမွေဘွေးကပြောကြားပါတယ်။အခုတိုက်ခိုက်ခံရတဲ့ရုံးဟာဇွန်လ23ရက်ည17နာရီခွဲအချိန်ကလည်းတစ်ချိန်တိုက်ခိုက်ခံရပူပြီးအထိခိုက်အသေးပြောက်မရှိခဲ့ဘူးလို့သိရပါတယ်။နေရစတိုင်းညစဉ်ပြစ်ခတ်တိုက်ခိုက်မှုတွေကိုမန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့များဖြစ်တဲ့ King Cobra, Guerrilla Force MDY, Mother San Mandalay Force နဲ့ Myanmar Revolution Ranger Force တို့ကနေပူးပေါင်းလုပ်ကံခဲ့တာဖြစ်တဲ့ဆိုပြီး King Cobra, Guerrilla Force MDY ကဇွန်လ25ရက်မနက်ပိုင်းမှာသတင်းထုတ်ပြန်ပါတယ်။ဖိနှိပ်ခံနေရတဲ့မန္တလေးမြို့ကိုကယ်တင်နိုင်ရန်အတွက်လို့ဆိုပြီးမန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့တွေကဒီလပထမဘက်ကစတင်လို့မြို့ပြတိုက်ခိုက်မှုကိုအချိန်မြင့်လှုပ်ဆောင်သွားမယ်ဆိုပြီးတော့လည်းကြေညာထားပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့စစ်ကောင်စီနဲ့နိနိကက်ကက်သွာလာနေထိုင်ခြင်းတွေမပြုကြဘူးလဲ။အဲ့ဒီတပ်ဖွဲ့တွေကမြစ်တာရက်ခံထားပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်ရှောင်းဆောင်နဲ့မီချောင်းအိုင်ကျေးရွာအကြားမှာအင်အား100ကျော်နဲ့ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ဟာဇွန်လ29ရက်နေ့မနက်9နာရီလောက်ကမိုင်းဆွေတိုက်ခိုက်ခံခဲ့ရတယ်လို့သိရပါတယ်။မိုးကောင်းကမာဆိုင်ဘီလင်းနဲ့တထုံဘက်ကထိုးစစ်ဆင်လာတဲ့အဲဒီစစ်ကောင်စီတပ်နဲ့ BGF ပူးပေါင်းတပ်ဖွဲ့တွေကို KNU တပ်မဟာ1တိုင်ရင်2လက်အောက်ခံပူးပေါင်းတပ်ဖွဲ့တွေကမိုင်းဆွေပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများနိုင်ပြီးအတိအကျမသိရသေးဘူးလို့ဆိုပါတယ်။အဲဒီတိုက်ပွဲဖြစ်ပွားရာအနီးတဝိုက်မှာရှိတဲ့ကျေးရွာတွေကဒေသခံတွေကတို့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်ခင်ဗျာ။ဆလဘီပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာဖြစ်ပါတယ်
ပူတလင်မြို့နယ်ကုရော်ရဲစခန်းကိုကာဝေးပူပေါင်းတပ်ဖွဲ့များရှောင်းလိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့တဲ့တွင်ပဲဖြစ်ပါတယ်။စကိုင်းတိုင်းပူတလင်မြို့နယ်ကုရော်ရွာကုရော်ရဲစခန်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုကျောလနဲ့ဆက်လေးရဲ့မော်လန်နှစ်နာရီမိနစ်30ခန့်ကကာဝေးတပ်ဖွဲ့ပြီးပူပေါင်းပြီးတော့ရှောင်းလိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါ
ယ်လို့သိရပြီးကုတော်ရဲစခန်းမှာတော့အင်အား113ယောက်နဲ့တပ်ဆွဲထားတဲ့အတွက်တိုက်ခိုက်ခဲ့တာပါ။ရှော့လိုက်တုံးပစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီမှထိခိုက်မှုတွေရှိနိုင်ပြီးပထမတလုံးပစ်တဲ့အချိန်ရဲစခန်းအတွင်မှလက်နက်ကြီးလက်နက်ငယ်များနဲ့ဒရက်ဆပ်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းလဲ People Carrier Commando မြင်းမှုအဖွဲ့ထံကသိရပါတယ်။အဆိုပါတိုက်ခတ်မှုကိုတော့ People Carrier Commando မြင်းမှုနဲ့ဒုံးပြန် Local PDF, Eagle 4 PDF, Eagle Brother PDF, Maha Local PDF ညီနောင်မဟာမိတ်၅ဘွဲ့ကနေပူးပေါင်းလှုပ်ဆောင်ခဲ့ကြတာပါ။ဘီလင်းမှာလက်နက်ကြီးထိမှန်လို့ကျောင်းဆရာမနဲ့တနှစ်ကျော်အရွယ်ကလေးငယ်တယောက်တေဆုံးသွားတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။မွန်ပြည်နယ်တထုံခရိုင်ဘီလင်းမြို့နယ်အတွင်းမှာတပ်ဆွဲထားတဲ့အာဏာသိမ်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အစူးချောင်းကျေးရွာကကျောင်းဆရာမတအူနဲ့တနှစ်ကျော်အရွယ်သူ့ရဲ့ကလေးငယ်တအူတေဆုံးခဲ့တယ်လို့ KNU ဗဟိုကသတင်းထုတ်ပြန်ထားပါတယ်။အာနာသိန်းစစ်ကောင်စီတပ်ရဲ့တပ်မ44လက်အောက်ခံခမာယ404တပ်စကားခ8လက်အောက်ခံပူပေါင်းတပ်တွေကနက်ကြီးစခန်းကနေဂျွန်လာ23ရက်နေ့နေ့လယ်တနအေဝန်းကျင်မှာလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့အဲဒီလိုထိမှန်တေဆုံးခဲ့တာဖြစ်ပါတယ်။အဲဒီစစ်ကောင်စီတပ်ရဲ့နက်ကြီးစခန်းကပြစ်ခတ်လိုက်တဲ့လက်နက်ကြီးထိမှန်တေဆုံးသူနှစ်ဦးကတော့ဘီလင်းမြို့နယ်အစူးချောင်းကျေးရွာကအသက်25နှစ်အရွယ်ရှိတဲ့ဆီယာမနော်ဆန်းဆန်းဝင်းနဲ့သူရဲ့တနှစ်နဲ့နှစ်လသားအရွယ်ကလေးငယ်တို့ဖြစ်ပါတယ်။အဲဒီလက်နက်ကြီးပြစ်ခတ်မှုဟာနေမြေခန့် KNU တပ်တွေနဲ့ထိတွေ့ပြစ်ခတ်မှုမရှိဘဲဒေသခံလူထုကိုပြစ်မှတ်ထားကကျေးရွာတွေအထက်ကိုပြစ်ခတ်တာဖြစ်တယ်လို့ KNU ဖက်ကပြောထားပါတယ်။ဆီယာမနော်ဆန်းဆန်းဝင်းဟာအစူးချောင်းကျေးရွာမှာနေထိုင်ပြီးဝင်းကတိုက်ကျေးရွာမှာပညာသင်ကြားနေတဲ့ကျောင်းဆရာမတဦးဖြစ်ပါတယ်။ဒါအပြင်ဂျွန်လာ22ရက်နေ့မနက်ပိုင်းကလေဘီလင်းမြို့နယ်စစ်ကောင်စီ 4K စခန်းထဲကနေလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုတွေပြုလုပ်ခဲ့ရာမင်းစောကျေးရွာအထက်ကိုလက်နက်ကြီး3လုံးကျရောက်ပောက်ကွဲခဲ့ပြီးအမျိုးသမီးတယောက်လက်နက်ကြီးစားထိမှန်ဒဏ်ရာရကလူနေအိမ်နှလုံးနဲ့ထိခိုက်ပျက်စီးခဲ့ပါတယ်ခင်ဗျာ။တမူးမြို့နယ်ကမိုင်တဲတာဝါတိုင်းအောက်ခြေမှာရှိတဲ့ဆက်သွယ်ရေးပစ္စည်းတွေကိုကာကွယ်ရေးတပ်ဖွဲ့မှဖျက်ဆီးခဲ့တဲ့တဲ့င်ပဲဖြစ်ပါတယ်။စကိုင်းတိုင်းတမူးမြို့နယ်ရန်လင်းဖိုင်ကျေးရွာမှာရှိတဲ့မိုင်တဲတာဝါတိုင်းဆက်သွယ်ရေးပစ္စည်းများအားဖျက်ဆီးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တမူးထံကသိရပါတယ်။ဂျွန်လ24ရက်ကမိုင်တဲတာဝါတိုင်းအောက်ခြေမှာရှိတဲ့ဆက်သွယ်ရေးပစ္စည်းတွေကိုဖျက်ဆီးခဲ့တာလို့သိရပြီးဆက်သွယ်မှုပြတ်တောက်အောင်ပြုလုပ်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ကာကွယ်ရေးတပ်ဖွဲ့အနေနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အကျိုးစီးပွားမှန်သမျှကိုတိုက်ဖြတ်သွားမှာဖြစ်ပြီးမိဘပြည်သူများအနေနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းတွေနဲ့လည်းကင်းကင်းနေထိုင်ကြဖို့တတိပေးလိုကြောင်းပြောကြားပါရယ်။ဂျွန်လ23ရက်ညနေ4နာရီဝန်းကျင်ကရန်လင်းဖိုင်နဲ့ခွန်မွန်နုံရွာအကြားရန်လင်းဖိုင်ရွာမှပေါင်တင်ထန်ဟောင်းလင်းမန်နဲ့ခွန်မွန်နုံရွာသားစိတ်ခုထန်တို့အားစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားခဲ့ကြောင်းလည်းသိရပါရယ်။အဲနောက်ဂျွန်လ24ရက်မှာတော့သူတို့တွေရဲ့ဥကောက်မှာတနတ်တန်ရာအပြင်အခြားနှိပ်စက်ထားတဲ့တန်ရာတွေနဲ့တေဆုံးလျက်တွေ့ရှိခဲ့ရတယ်ဆိုပြီးတော့လည်းသိရပါတယ်။ဂျွန်လ20ရက်နေ့ညနေ 9:30 ခန်းကလည်းကလေးတမူလန်းပေါ်နမွန်းတာရွာအနီးမှာကုန်ကားတစ်စီးကိုစစ်ဆေးရမှာတော့မြန်မာပြည်ဟာဖတ်တရားခန့်တွေ့ရှိခဲ့တာကြောင့်ဖျက်ဆီးခဲ့တယ်လို့သိရပြီးနောက်တော့တေဆောင်ခြင်းမပြုလုပ်ဖို့တတိပေးခဲ့ကြောင်းလည်းတမူတရင်သုံးထံကသိရှိရပါတယ်။ဆလဘီပြည်တွင်းသတင်းလာတွေကိုနားဆင်ရဖို့ရှိပါသေးတယ်။ပြီးရင်တော့စီးပွားရေးသတင်းတွေအပတ်စဉ်စနေနေ့တိုင်းမှာနားဆင်ကြရမယ်။တန်ဆင်အစီအစဉ်နဲ့ BNI Radio အစီအစဉ်တွေကိုနားဆင်ကြရဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါ။ကိုနေဦးမောင်ကတင်ဆက်ပေးမှာပါရှင်။ပါလီမန်ရွေးကောက်ပွဲများအပြီးတလကျော်အကြာဂျွန်လ23ရက်ကြာသပတေးနေ့ကလက်ရှိဝန်ကြီးချုပ်နာဂျစ်မီကာဒီအားအစိုးရတဲ့ဖွဲ့စည်းဖို့ကာလကိုလက်ဗနွန်လွှတ်တော်အမတ်တွေကသတ်မှတ်ပေးလိုက်ပါတယ်။အသက်66နှစ်ရှိဘီလင်နာဟာပါလီမန်အစည်းအဝေးများအတွင်ထောက်ခံမဲ54မဲရရှိခဲ့ပြီးအကြအလားလာရှိသူများအားပြတ်သားစွာအနိုင်ရခဲ့ပါတယ်။သမ္မတမီရှယ်အာဝင်က၎င်းအားအစိုးရတဲ့ဖွဲ့စည်းဖို့အစောပိုင်းကတောင်းဆိုခဲ့ပေမဲ့နိုင်ငံအတွင်းစီးပွားရေးအရေးပေါ်အခြေအနေနဲ့ရင်ဆိုင်နေရတဲ့အတွက်လပိုင်းသို့မဟုတ်သတင်းပတ်များစွာကြာနိုင်ကြောင်းလေလာသုံးသက်သူတွေကဆိုပါတယ်။
အစည်းအဝေးဆုံးဖြတ်ချက်အရလက်မနော်ရဲ့ဝန်ကြီးချုပ်ယာရူးကိုစော်နီမွတ်စလင်တူဦးသာတည်တံ့ထားရှိပြီးတမဒယာရူးကိုမာရိုနိုင်ခရီယန်တူဦးနဲ့ပြောခွင့်ရယာရူးအတွက်ရှီးအိုင်မွတ်စလင်တူဦးကိုပေးအပ်ခဲ့ပါတယ်ဝန်ကြီးချုပ်ယာရူးအတွက်အနည်းငယ်ဆုံးပြိုင်ဘက်မှာကုလသမဂ္ဂဆိုင်ရာတာမန်ဟောင်းနော်ဝက်စတလန်ဖြစ်ပြီးလက်မနော်ရဲ့တရား၂၈နေရာရှိပါလီမန်မှာ၂၅မေသာရရှိခဲ့ပ
Adigo Sanjini Javari, Diwali Kantayare, Lebanon Ma, Ajanta Zomchide, Triboli Neda, Wenji Joha, Nadao Sanga Gune Nabai, Azuya Tongugo, Usang Gebari, Stotamia Suya Puezibu Adwa, Hyung Kayamelu, Lila Duriga Mjolin Tabi, Leshi Suya Puego, Sadola Ja Sang Zange Bidena, Bigger in September Laga Puezigera Pibari. Kuwait nang ma, a soya pwene u review lodo aja, a nyen pwa muri pien tani jema, Kuwait e shi menaga, palimango piadeja, John la nesen neye buruniga jinya labi, yuiga wet demia tulubu down su libari, u review ye si wimia, nao ne jene, a soya de pwezibu, piakwa chenuja, a daikan kuzle nea nesed uga, lodo ma, shia ja sana piani jedwe, jagulu piade laida piabari, nane edwe, stoda jane pweziga pide soya ha, Jendisa Jinsu Birena, Dola Aja, Ibrilama, no Turkebe me, Inza Suya Pia Seleta when you get body. Akulu Palimangu Piat Dain Laidaga, Nanga Josiwa Duabalu, Ishimena, Shame Marshe, El Ahmed El Java, El Stavaga, Yumi Daja Mingoma, Jo Jaga body, Nangano Dinego, Tane Wodua, Adiga Jari Kui Bidurigo Downsu Jemarelu, and my Shane Nawaf El Ahmed El Savaguza, Jo Jagere Mingoma. Lagonga celeb your jagabari. At the Shisaline Yoshi, Kuwe Bianha, Lagonga Puzibo Chigan Uri Saya Tawan Chogo, Yamanega, Eshi Menazigo, Lue Akebari, Palimango Piadena Saya, Tawan Mango Topian Gabi, Lamela Nenge Edwin, Sugar Boy at the Jimbabu, Tonsuma Pija, Shame Mashega, Joja Gabi, Yet Dijaguro, Popiata Jimishibulo Subari, Shinan Chuari Kuwe Nangaha, Sezune Kujoja. Anaya Estaba Midazuma Luamu Tare, Asuya Sesene, Ludo Mamia Aja, Anyem Pamu Miaja, Nangae Madimine Pienebi, Asuya Apuerigo Piatenga Yavare, Kueha, Jebiane Uribu Ana Rigo Piatandabi, Wenjirugo, Yarugani Peshanane Que Anago, Yugaukan Palimanga, Abiwa Paisan Tare, the Kuredo Pelewe Arab Nangan Piabare. Nangan Town Banshi, Shabari, Shihon believe with John or the Google. Israel Shihon to the Napina Shemyaga, Jolan Nesania Boduniga, Porto Piata Gabi, Dida Rema, Korean Badama, Islam Badadu, Kubyang Jingo, Mimon Tubiagejo, Tawan Shidu Miama, Joja Gabari. Netonia Jo Tadan Shide, Belia Yo Jenugo, Bendo and Muma, Quote the Kut Disau and Losan is in Dwayne, Shabu Dushigejo, Israel Shihon Pizzi Anabai Puema, Tobian Jema, Popia Tabari. Najab Deganaya Dwema, Shabwe Dushigede, Believe with John or the Kuma, Maga Shia Bago Nyana Mutare, Stuyambo Akantakune, Nayan Kupa Wembi, Down Bago Lede, O Yu the Kup Bashi John, Shion to the Natanama Joja Gabari, Dilo Tuchare Biduga Leia Riga, Asa Uha, Believe with John Kup Chijan Piata Varelo, Down Shidu Riga Joja Gabi, Webu do Daze and Nengego, Lekan Jemba Nainelu Suare. Line Melamagama, a Tadan Jari, a Banshi, a Sawood Kugu, let to Shiabi, Lagama, Nitan Gedurie, Chanda, Juwamu, Nyon Piani De, Pagan Quayamiane, Pangua, a Junta Miago Shapu to Shigabari, Jugu to Shimuya, Ninama, Longed Donegale, Edi Koneazuma, Shiazu, a Dringa, a Jabali to Kugu, Dupo to Shigabi, Kabada Wama, a Sozo, Islam Badawane, Webuya Nia Naku Piet Tamakabari, Daha, Najap Miabaye, Pada Yene, Yinjimu the Wango, Piata Nira Pedelo, Tudidana Tanaga, Joja Gabari, Asuba Tushiari, Bliruigo, Tamaiwa Saumia Pieneo, Leshi Adombu Nine, Wichando Mia Pieneva, Tainte Dama Pichang Tishiabari. A kudo appeared in the day, Lorigo Nasin Jayamaba. Magueta and Pimpu PDF Sunna Ucha Zongede, Mazeli the Dart type way, Pissina Sasa B, Gamma Munede got Chiwa the Shogo, Sikon Siga, Chain Chow, Sese Mude, Lone de Adwe,
ဒေသခံတွေကစိုးရိမ်နေကြပါတယ်စစ်ကောင်စီကကြေးရွာတရှို့မှာဂျွန်လ23ရက်နေ့မနက်ပိုင်းကစတင်ပြီးချင်းချောက်စစ်ဆင်မှုတွေလှုပ်ဆောင်နေတာဖြစ်ပါတယ်ဖမ်းမိတဲ့သူတွေကိုနှိမ့်ဆက်ပြီးစစ်မဲလို့လားဒါမှမဟုတ်သတင်းတွေကဖော်ပြတဲ့အတိုင်းတရက်ကံမဆိုလို့မတင်ခါတဲ့ရွာတွေကိုလာစစ်ဆေးတာလားတော့မသိပါဘူးလို့အသက်30နှစ်အရွယ်ရွာသားတဦးကပြောပါတယ်အဲ့ဒီပွင့်ဖြူဖြစ်စဉ်မှာကြာဆုံးခဲ့တဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာတရက်ကံမပူပေါင်း PDF တပ်ဖွဲ့ဝင်တွေဖြစ်တယ်လို့သတင်းဌာနတွေမှာသတင်းတွေပါလာပြီးနောက်အခုတော့ကံမမျိုးနယ်အတွင်းမှာရှိတဲ့ကြေးရွာတရှို့ကိုစစ်အင်အားလက်နက်အင်အားအပြည့်နဲ့လာရောက်ပြီးဆက်ဆက်ပတ်သက်သူတွေကိုလာရောက်ရှာဖွေတာလို့သိရပါတယ်ဂျွန်လ23ရက်နေ့မနက်9နာရီအချိန်မှာကံမမချင်းကြေးရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကားနဲ့ရောက်ရှိလာပြီးကားကိုတုံးမချင်းကြေးရွာအုပ်ချုပ်ရေးမှူးရဲ့ညမအိမ်မှာထားခဲ့ကြောင်းအရက်ဝက်လက်နက်ကင်စစ်သား3လေးယောက်ကိုအဆောင်ရှင်ထားပြီးအင်ဂျီကုံကြေးရွာဘက်ကိုစစ်သား၈ယောက်ကလှေနဲ့ကူးသွားတယ်လို့သိရပါတယ်။အခုတောမချင်းကိုမိုးမွှန်းအောင်ဆဲနေစစ်နေပါတယ်။အစည်းဝဲခေါ်ပြီးဘယ်သူမှအပြင်းမထွက်ရပါဘူး။တယောက်ချင်းစစ်မယ်။အဲ့ဒီရွာကလူပဲဆိုပြီးပြောနေတယ်တဲ့။ပြေးရင်ပိုဆိုးမယ်လို့လည်းပြောတယ်ကြားပါတယ်လို့ကံမဒေသခံတဦးကပြောပါတယ်။အခုအချိန်ဟာနှမ်းပေါင်းထိုးချိန်နဲ့စပားဆိုင်ချိန်တောင်သူတွေအလုတ်များနေချင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကလာရောက်စစ်ဆဲနေမှုကြောင့်အလုတ်အကင်ပြတ်ကျရတယ်လို့တောင်သူတွေကညှိတွားပြောပါတယ်။ဘာအပြစ်မှမရှိပဲဘာမှမလုပ်တဲ့သူတွေအပေါ်အတလွတ်မောင်းမရိုင်းဆိုင်နေကြတဲ့အတွက်စိတ်မချမ်းသာကြရပါဘူးလို့တောင်သူတဦးကပြောပါတယ်။ပြည်ကတဲ့ဂျွန်လာ22ရက်နေ့မနက်6နာရီအချိန်ကလက်နက်အပြည့်အစုံနဲ့အင်အား20လောက်ပါတဲ့တရက် PDF တပ်ဖွဲ့ဝင်တွေစီးနှင်လာတဲ့ကားကိုမဲဇလီတရားထိတ်မှာစစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်မျိုးစုံနဲ့စီးကြိုတိုက်ခိုက်ခဲ့တာလို့ဒေသခံတွေကပြောပါတယ်။ပသိမ်မုံရွာလမ်းမကြီးပေါ်မှာရှိတဲ့မဲဇလီတရားထိတ်မှာတရက်ကံမှာ PDF တပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲမှာ PDF 12ယောက်ကြာဆုံးပြီး3ယောက်ဒဏ်ရာတွေနဲ့အဖမ်းခံလိုက်ရတယ်လို့သိရပါတယ်။အဲဒီတိုက်ပွဲအတွင်းမှာ PDF တပ်ဖွဲ့ဘက်ကကာကွယ်ရေးတပ်သား6ဦးကတော့လက်နက်တွေနဲ့အတူလွတ်မြောက်လာခဲ့ပြီးနောက်ကားဟာမိလောင်ပျက်စီးသွားတယ်လို့သိရပါတယ်ခင်ဗျာ။တောင်ကြီးအဝေးပြေးကားတွေကားကြီးကွင်းကိုပြောင်းရွှေ့မယ်ဆိုတဲ့သတင်းကိုဆက်လက်နားဆင်ရမှာပါ။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မှာရှိတဲ့အဝေးပြေးကားဂိတ်တွေကိုဇွန်လအကုန်31ရက်နေ့နောက်ဆုံးထားပြီးတော့အပိသက်ပြောင်းရွှေ့ကြဖို့စစ်ကောင်စီလက်အောက်ခံစီမင်းသားရဲဝင်ကြီးဌာနကနေဂိတ်ပိုင်တွေကိုလက်မှတ်ထိုးခိုင်းကြောင်းသိရပါတယ်။အခုပြောင်းရွှေ့ရမယ့်အဝေးပြေးရှင်လိုင်းတွေဟာအေးသာယာကားကြီးကွင်းအတွင်းမှာအသစ်ဆောင်နေစဲလိုင်းငန်းတွေကိုဝယ်ယူရမယ်လို့သိရပြီးစာချုပ်နဲ့အငှားဖွင့်လို့မရနိုင်ကြောင်းလဲအဝေးပြေးရှင်မောင်းတွေကဆိုပါတယ်။တောင်ကြီးမန္တလေးအဝေးပြေးရှင်လိုင်းပြေးဆွဲနေတဲ့သူတဦးကတော့အခုလိုပြောကြပါတယ်။ဝေးပြေးရင်လိုင်းတွေဟာတောင်ကြီးမြို့ပေါ်နေရာတွေမှာငှားရမ်းပြီးတော့ဂိတ်ဖွင့်ထားတာပါ။အခုအဲ့ဒီဂိတ်တွေအကုန်လုံးဂျွန်လိုင်ကုံနောက်ဆုံးထားပြီးတော့သတ်မှတ်ထားတဲ့အေးသာယာကာကြီးဝင်းတွေကိုပြောင်းရွှေ့ကြရတော့မှာပါ။အဝေးပြေးကားတွေဟာလိုင်းကန်အတင်းဝယ်ခိုင်းပြီးတော့ပြောင်းရွှေ့ရန်ပြောဆိုထားပေမဲ့ကုန်ကားများကိုတော့တစုံတရာပြောဆိုခြင်း၊ရွှေ့ခိုင်းခြင်းတွေမရှိသေးတဲ့အတွက်အဝေးပြေးရှင်လိုင်းမောင်းနေသူတွေကလည်းဝေဖန်ပြောဆိုနေကြကြောင်းသိရပါတယ်။အသစ်ဆောင်နေတဲ့အဝေးပြေးရှင်လိုင်းကင်မြောက်ဖွင့်မဲ့လိုင်းကန်များကိုထိန်သာဆောက်လို့ရမှတာဝန်ယူဆောက်လို့တာဖြစ်ပြီးတခန်းကို3,900ခန့်ပေါက်ဈေးရှိနေကြောင်းလည်းသိရပါတယ်။အဲဒါကြောင့်ရှင်လိုင်းဂိတ်တွေကအဆိုပါရှင်လိုင်းခန့်တွေကိုဝယ်ယူဖို့ခက်ခဲနေတဲ့အခြေအနေမှာရှိကြောင်းအဝေးပြေးရှင်လိုင်းဂိတ်မှူးအချို့ကပြောပါတယ်။ဂိတ်နေရာပြောင်းရွှေ့ရန်ကိစ္စနဲ့ဆက်လင်းပြီးတော့ရန်ကုန်မန္တလေးစရှိတဲ့ပြည်မမလာတဲ့အဝေးပြေးရှင်လိုင်းဂိတ်များအနေနဲ့အေးသာယာကာကြီးဝင်းအတွင်ကိုအသစ်ဆောက်လုပ်နေစေလိုင်းခန့်တွေကိုပြောင်းရွှေ့ကြရမှာဖြစ်တယ်လို့လည်းသိရပါတယ်။ဒါပြင်ရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းနဲ့မြောက်ပိုင်းကိုပြေးဆွဲနေတဲ့အဝေးပြေးရှင်လိုင်းဂိတ်တွေဟာလည်းတောင်ကြီး၊တချီလေးအဝေးပြေးလက်မကြီးပေါ်မှာရှိတဲ့မြို့နယ်လေးမိုင်ခွဲကွာဝေးတဲ့ရှင်ရနာစခန်းကိုပြောင်းရွှေ့ကြရမှာပါ။ဒါပေမဲ့လက်ရှိချိန်မှာရှမ်းပြည်နယ်အတွင်ပြေးဆွဲနေတဲ့ရှင်ရနာစခန်းတွေဟာတည်ဆောက်ရနေရာတော့မတတ်မတ်သေးရသေးပဲ။TVG 73စီအယောက်ဆိုင်ရဲ့ခြံဝင်းထဲမှာအငားဖွင့်ကြရမယ်ဆိုပြီးလဲသိရပါတယ်။စပယ်ယာနောက်လိုက်တူကတော့အခုလိုပြောကြပါတယ်။တောင်ကြီးမြို့ကကျန်တဲ့မြို့တွေထက်တည်နေပါတယ်။ဆစ်ဆောင်နေလားစုနေတော့လမ်းတွေကကျက်လာတယ်။ဝေပြေကားတွေကိုဘယ်နေရာတတ်မှတ်လိုက်ရင်မြို့ထဲနည်းနည်းရှင်းလာမလားပေါ့။ကားတွေကလုံးကအေးတာရမယ်ရှက်ကမယ်တောင်ပေါ်မတက်ကဘူးဆိုရင်တော့မဖြစ်နိုင်ဘူး။ဒါခက်ခဲပါလိမ့်မယ်။အေးတာရမှာဂိတ်ခွဲဖွင့်မယ်ပြီးရင်တောင်ပေါ်ဆင်းလာတဲ့ကားတွေကအေးတာရမှာဝင်ထွက်ပြရမယ်။ဒီလိုဆိုရင်တော့နှစ်ဦးနှစ်ဖက်အဆင်ပြေပါမယ်။အဆိုပါအဝေးပြေးကားကင်များအားပြောင်းရွှေ့ရန်စီမံကစတင်ထားပေမဲ့မြို့ထဲမှာရှိတဲ့လူနေလိုင်းကမ်းတွေမှာဖွင့်လှစ်ထားတဲ့ကုန်တင်ကားကြီးတွေကိုတော့ထုံစုံတရာမှထုတ်ကန်ခြင်းမရှိသေးကြောင်းကားမောင်းသူအချင်းချင်းကြမှာလဲဝေဖန်တန်တွေထွက်ပေါ်နေတယ်လို့သိရပါတယ်။ရန်ကုန်မန္တလေးအစရှိတဲ့ပြည်မဘက်ကလာတဲ့အဝေးပြေးရှင်လိုင်းတွေအနေနဲ့တောင်ပေါ်တက်ခွင့်မရပဲအေးသာယာကားကြီးကမှသာကားရရမယ်ဆိုရင်ခရီးသည်များအနေနဲ့တက္ကစီ1500မှာဖြစ်တဲ့အတွက်ကုန်ကြစိတ်ပေါ်လာနိုင်ကြောင်းလဲအဝေးပြေးရှင်လိုင်းမောင်းနေသူတွေကပြောပါတယ်။တောင်ကြီးမြို့မှာပြေးဆွဲနေတဲ့အဝေးပြေးရှင်လိုင်းမောင်းဟာလက်ရှိမှာတော့တရားကျော်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုမြစီညနေ6:00ခွဲမှ9:00ခွဲအထိ92မီတာ16မီတာ
စက်ခွန်တက်တမခွန်တုံးမက ဟက်စ ကနေပြီးဟဲယူနားဆင်နိုင်ပါပြီ။ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်လို့ပြပါပြီ။ဆက်လက်ပြီးစီးပွားရေးသတင်းတွေ၊တန်ဆင်အစီအစဉ်နဲ့ BNI Radio အစီအစဉ်တွေကိုနားဆင်ကြရဖို့ရှိပါသေးတယ်။အခုကတော့ထိတ်တန့်ရောက်စီးပွားရေးသတင်းတွေကိုဆက်လက်နားဆင်ရမှာပါ။မရွှေကြီးကတင်ဆက်ပေးထားပါတယ်ရှင်။ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်။တခရိုင်စီးပွားရေးပြန်လည်နလန်ထူနိုင်ရန်ရည်ရွယ်ပြီးမဲဆောက်မြောက်ဒီနယ်ဇက်ကိတ်အသီးသီးကိုအမြန်ဆုံးပြန်လည်ဖွင့်လှစ်နိုင်ရေးအတွက်မြမအာနာပိုင်များနဲ့ညီနိုင်ရန်တခရိုင်စမှုလက်မှုလုပ်ငန်းရှင်များအသင်းကအသင်းစည်းဝေးမှာထိုင်းဆိုရကိုဖိအားပေးအဆိုပြုခဲ့တယ်လို့မဲဆောက်အခြေဆိုင်ထိုင်းသတင်းဌာနတစ်ခုကဖော်ပြထားပါတယ်။မဲဆောက်မြောက်ဒီနယ်ဇက်ကိတ်အသီးသီးကိုထိုင်းဘက်ကပြန်လည်ဖွင့်လှစ်ခွင့်ပြုလိုက်ပြီးမှနှစ်လကြာရှိလာပြီဖြစ်ပေမဲ့မြန်မာဘက်ကဖွင့်လှစ်လာခြင်းမရှိသေးတာကြောင့်နှစ်နှစ်ကြာအေးဆက်နေတဲ့တက္ကရာစီးပွားရေးကိုပြန်လည်နလန်ထူနိုင်ရန်အတွက်မြမအာနာပိုင်များနဲ့အမြန်ဆုံးတွေ့ဆုံညှိနှိုင်းပြီးနယ်ဇက်ကိတ်များကိုအမြန်ဆုံးပြန်လည်ဖွင့်လှစ်ပေးဖို့တက္ကရာပုဂ္ဂလိကလုပ်ငန်းရှင်များကခရိုင်စမှုလက်မှုလုပ်ငန်းရှင်များအသင်းစည်းဝေးမှအဆိုပြုခဲ့ကြတာပဲဖြစ်ပါတယ်လက်တလုံးမှာမြန်မာဘက်မှလုံသားများဝင်ရောက်လာခြင်းမရှိပဲတက်အထူးစီးပွားရေးဆောင်ထဲမှာတည်ရှိနေတဲ့မြို့နယ်၃ခုဖြစ်တဲ့မဲဆောက်ဖုတ်ပရာမဲရမန်ကျေးရွာအုပ်စု၁၄ခုမှာလုံသားရှားပါတဲ့ပြဿနာနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။ဒါအပြင်မြန်မာဘက်မှစီးပွားရေးလုပ်ငန်းရှင်များနဲ့ခရီးသွားများလာရောက်လည်ပတ်ခြင်းမရှိတဲ့အတွက်တက်ခရိုင်ခရီးသွားလုပ်ငန်းမှာအသက်မဲ့နေတယ်လို့ဆိုပါတယ်။ဒါကြောင့်မဲဆောက်မြောက်ရီနယ်ဇက်ကိတ်အသီးသီးကိုအလုံးစုံပြန်လည်ဖွင့်လှစ်နိုင်ရင်ကုန်ထုတ်လုပ်မှုလုပ်ငန်းအပါအဝင်ခီးတောလုပ်ငန်းနဲ့ဆက်ဆက်လုပ်ငန်းများဖြစ်တဲ့ shopping လုပ်ငန်းများပါအသက်ဝင်လာပြီးခရိုင်တွင်းစီးပွားရေးကိုအချိန်တိုအတွင်းပြန်လည်နလန်ထူနိုင်မယ်လို့တင်ပြထားပါတယ်။အဆိုပါထိုင်းမြန်မာနယ်ဇက်ကိတ်များကို2020ခုနှစ်မတ်လအတွင်းမှစတင်ကကိုဗစ်ရောဂါကြောင့်ကုန်စည်စီးဆင်းမှုကိုလက်ခံပေးမယ်လေလူဝင်ထွက်ကိုပိတ်ထားခဲ့ခြင်းဖြစ်ပါတယ်။ယခုနှစ်နှစ်ကျော်ကြာချိန်မှာတော့တံတားနဲ့နယ်ဇက်ကိတ်များပြန်လည်ဖွင့်လှစ်နိုင်ရန်အတွက်ထိုင်းနိုင်ငံဘက်ကယခုနှစ်ဧပြီလမှစတင်ကစူးစမ်းခဲ့ခြင်းဖြစ်ပြီးဖွင့်လှစ်ရန်ရည်များသတ်မှတ်ပြီးချိန်မှာမြန်မာဘက်မှအကြောင်းပြန်ကြားခြင်းမရှိတာကြောင့်ရွှေ့ဆိုင်နေခဲ့ရတာပဲဖြစ်ပါတယ်။ထိုင်းမြန်မာနှစ်နိုင်ငံနယ်ဇက်ကုန်သွယ်ရေးဟာဘန်ကောက်သို့တိုက်ရိုက်တင်သွင်းခြင်းမပါဘဲကုန်သွယ်မှုမှာရခိုင်ကတရက်လျှင်ဘတ်တန်း200အမေရိကန်ဒေါ်လာ6တန်းခန့်ရှိခဲ့ကြောင်းထိုင်းကုန်သည်များထံမှသိရပါဗျ။ကမ္ဘာရေနံစိမ့်စိမ့်မြင့်တက်လာတဲ့အပြင်စစ်ကောင်စီရဲ့ကန့်သက်ထိန်းချုပ်မှုများကြောင့်73စီစီတရိတ်ရိတ်တက်လာရာအဝေးပြေးရင်လိုက်များအရှုံးပေါ်နေတာကြောင့်ပြည်ဆွေးမှုတစ်ချို့ရပ်ဆိုင်းလိုက်ကြောင်းလုပ်ငန်းရှင်များထံမှသိရပါဗျ။COVID-19 ကြောင့်ခီးသွားလုပ်ငန်းများရပ်နေရမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းလမ်းမဆက်သွယ်ရေးအခက်အခဲများနှောင့်နှေးကြန့်ကြာမှုများလုံခြုံမှုမရှိတဲ့အခြေအနေများစသည်တို့နဲ့ရင်ဆိုင်နေရချိန်73စီစီမှာလည်း2022ခုနှစ်ဧပြီလနောက်ပိုင်းမှစတင်ကမြင့်တက်လာခဲ့ပြီးလက်ရှိဒလီတာကို2300ဝန်းကျင်မှ2500နီးပါးအထိဒေတာလိုက်ဖြစ်ပေါ်လျက်ရှိပါတယ်အဝေးပြေးခီးတဲ့တင်ရှင်လိုင်းများမှာအာနာသိမ့်ပြီးနောက်ပိုင်းခီးတဲ့ရရှိမှုနည်းပါလာတာကြောင့်ခီးတဲ့နဲ့ကုန်စီတွဲပြီးသွားသည်ကများပြားပင်မဲ့လေယခုအချိန်မှာကုန်စီရရှိမှုကလည်းနည်းပါလာပြီးအခက်အခဲများတွေ့လာရခြင်းကြောင့်တချို့လမ်းကြောင်းများကိုရပ်ဆိုင်းလာခြင်းဖြစ်တယ်လို့ရန်ကုန်အဝေးပြေးရင်ရနာဝန်ရှိတာဝန်ရှိသူတို့ကပြောပါတယ်ရင်လိုက်ပြေးဆွဲမှုရပ်တန့်လိုက်တဲ့လမ်းကြောင်းများမှာလုံခြုံမှုအန္တရာယ်စိတ်မချရတဲ့စကိုင်းမကွေးတို့ဘက်မှလမ်းကြောင်းများလည်းရှိသလိုတချို့ရင်လိုင်းများကမိုးရသည့်ဖြစ်တဲ့အတွက်အပန်းဖြေနေရာများသွားလာတဲ့လမ်းကြောင်းများရန်ကုန်ပုဂံလမ်းကြောင်းများကမ်းခြေလမ်းကြောင်းများအစရှိသည့်တို့ကိုပြေးဆွဲမှုခိတ္တရနာခြင်းများလည်းရှိကြောင်းရလုံငန်းရှင်များထံမှသိရပါသည်။ထို့သောအဝေးပြေးရင်များပြေးဆွဲမှုအခက်အခဲများဖြစ်လာရခြင်းမှာ73စီစင်းမြင့်တက်နေခြင်းအပြင်ရန်ကုန်မှအပတခြားသောတိုင်းနှင့်ပြည်နယ်တွေမှာ73စီဝယ်ယူရခက်ခဲနေခြင်းတို့ကြောင့်လည်းဖြစ်ကြောင်းရှင်လိုင်းလုပ်ငန်းရှင်များကဆိုပါတယ်။ယခုကဲ့သို့73စီဈေးနဲ့ရင်းပိုပစ္စည်းများဈေးတက်ခြင်း၊
73စီရှားပါမှုများဆက်ကြုံနေရပါကလာမယ့်လပိုင်းအတွင်းထပ်မံရပ်ဆိုင်မဲ့အခြေအနေများလည်းရှိကြောင်းလုပ်ငန်းရှင်များထံမှသိရပါဗျ။ရန်ကုန်မန်းလေးကုန်ကျစရိတ်မှာရင်းမောင်းကဂိတ်ကြီးအပါအဝင်70သိန်းဝန်းကျင်အကြမ်းမြင့်ကုန်ကျစရိတ်ရှိပြီးတချို့အခောက်များကအရင်ပြန်ရပေမဲ့လည်းတချို့ရှုံးတဲ့အခောက်နဲ့ကြုံရရင်70သိန်းမှ3သိန်းဝန်းကျင်ထိအရှုံးခံကမျက်တိအခောက်ရည်မှာနည်းပါးကြောင်း၎င်းကပြောပါဗျ။အဆိုပါအခြေအနေများကြောင့်လုပ်ငန်းရပ်တည်နိုင်ရန်အတွက်သာဦးစားပေးလှုံ့ဆော်နေပြီးလက်ရှိမှာလုံသားဥယျာဉ်လျှော့ချခြင်းနဲ့လုံးဝရပ်ဆန်းရတဲ့အခြေအနေမဖြစ်ပေမဲ့လာမယ့်လတွေမှာတော့ဝန်ထမ်းနဲ့ခီးလန်းချောင်းပြေဆွဲခြင်းလျှော့ချရမယ့်အခြေအနေများလည်းရှိကြောင်း၎င်းကဆိုပါတယ်။လျှက်စစ်တအား135မဂါဝတ်ထွက်ရှိမယ်။တဘာဝတန်ဝင်နဲ့စွန့်ပစ်အပူသုံးလျှက်စစ်တအားပြည့်စက်ရုံစီမံကိန်းကိုလာမယ့်နှစ်2023မေလမှာပြီးစီးမယ်လို့ကြောက်ဖြူခရိုင်လျှက်စစ်တာထုတ်လို့ရေးလုပ်ငန်းကပြောပါရယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကံမော်တော်ဖျားအနီးမှာတည်ဆောက်နေတဲ့အဆိုပါစီမံကိန်းကို2020ပြည့်နှစ်ကလေးကစတင်ဆောင်ရွက်ခဲ့ခြင်းဖြစ်ပြီးယခုအခါစီမံကိန်းရဲ့87ရာခိုင်နှုန်းအထိပြီးစီးနေပြီလည်းဖြစ်ပါရယ်။ဒီစီမံကိန်းကိုတရုတ်ကုမ္ပဏီ Power China Resources နဲ့မြန်မာနိုင်ငံသားပိုင်း Supreme Group တို့ပါဝင်နေကြောက်ဖြူလျက်စစ်စွာကုမ္ပဏီကအကောင့်တဲဖော်နေတာဖြစ်ပြီး2019ခုနှစ်နှစ်ကုန်ပိုင်းကလေးကလျက်စစ်ဓာဝယ်ယူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်။အဆိုပါစီမံကိန်းကိုပြည်တွင်းမှာပထမဦးဆုံးအသုံးပြုမယ်ဂျာမနီထုတ်စွာမြင့်ဓာငွေသုံးဆွဲမှုအသက်သာဆုံး SGT 800ဓာငွေတာပိုင်အနည်းငယ်နဲ့လက်ပတ်နိုင်မှုဆောင်ရွက်နေတယ်လို့သိရပါတယ်။IPP BOT စနစ်နဲ့တည်ဆောက်နေတဲ့ကြောက်ဖြူတာပိစက်ယုံကိုရွှေတန်းငွေတွင်မှထွက်ရှိတဲ့တဘာဝတန်းငွေကိုအသုံးပြုကဓာတ်ထုတ်လုပ်မှဖြစ်ပြီးတရုတ်မြန်မာစီးပွားရေးစင်းချက် CMEC အတွက်အရေးပါတဲ့စီမံကိန်းတစ်ခုဖြစ်တယ်လို့သိရပါဗျ။တဘာဝတန်းငွေနဲ့စွန့်ပစ်အပူသုံးလျက်စစ်ဓာတ်ပိစက်ယုံစီမံကိန်းရဲ့ဒီဇိုင်းအရတစ်နှစ်ထုတ်လုပ်နိုင်မှုက unit 1005တန်းဖြစ်ပြီးလျက်စစ်ဓာတ်တစ် unit ကိုရှိတဲ့တမ596နှုန်းနဲ့ဖြန့်ချီနိုင်မယ်လို့လည်းဆက်ဆက်သတင်းများအရသိရပါဗျ။စီမံကိန်းစတင်ချိန်ကခန့်မှန်အမေရိကန်ဒေါ်လာတန်150အသုံးပြုဖို့စီစဉ်ခဲ့ကြပြီးစီမံကိန်းပြီးစီးပါကရခိုင်ပြည်နယ်ရဲ့လျှက်စစ်ဓာတ်လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်မယ်ပြင်နိုင်ငံတော်ဓာတ်စနစ်ထဲလည်းဖြည့်ဆည်းဆောင်ရွက်သွားမယ်လို့ MOE ကပြောဆိုခဲ့ပါဗျ။စစ်ကောင်စီကနေဆက်ကုံတွေရေးမှာပို့ကုံလိုင်စင်ချေတိုးမြင့်မယ်လို့အကြောင်းပြချက်နဲ့ဇွန်လ23ရက်နေ့နနက်ပိုင်းမှာစတင်ကထိုင်းမြန်မာနေဆက်ကုံတွေရေးဂိတ်များမှတဆင့်ပြုတ်လုံနေတဲ့ပြောင်းတွင်ပို့မှုကိုယာယီပိတ်လိုက်ကြောင်းသိရပါဗျ။စစ်ကောင်စီကတရားဝင်စာထုတ်ကညွှန်ကြားခြင်းမျိုးမဟုတ်ပဲနှုတ်မိန်ဖြင့်သာပိတ်ခိုင်းထားခြင်းဖြစ်ပြီးချိုးတင်အကြောင်းကြားခြင်းမရှိတာကြောင့်ကုံတွေများအခက်ကြုံနေရကြောင်းထိုင်းနိုင်ငံသို့ပြောင်းတွင်ပို့နေတဲ့ကုံတွေများကဆိုပါတယ်ဇွန်လ22ရက်နေ့ညနေ 9:00 ကျော်မှာစစ်ကောင်စီရဲ့ဌာနဆိုင်ရာတာဝန်ရှိသူတွေကနေဆက်ကုံတွေများထံလိုက်လံပြောဆိုခဲ့ပြီးနောက်ကုံတွေရပ်ဆိုင်သွားရာဇွန်လ23ရက်နေ့မှာမြောက်ရီမြို့ထဲနဲ့ကုံတွေစုံအနီးမှာပြောင်းကားရာနဲ့ချီပိတ်မိနေခဲ့ကြောင်းကုံတွေများရဲ့ပြောပြချက်အရသိရပါဗျ။ဇွန်လ23ရက်နေ့မှာစစ်တောင်းတတအဝင်ဂိမ်းမှစတင်ပြီးပြောင်းကားများကိုမြောက်ရီကုံတွေစုံတို့တင်ပို့ခွင့်အောင်စစ်ကောင်စီကယာယီပိတ်လိုက်ခြင်းဖြစ်ကြောင်းလည်း၎င်းကဆိုပါရယ်စစ်ကောင်စီကယာယီပိတ်လိုက်ခြင်းဖြစ်ကြောင်းလည်းသိရပါရယ်နေဆက်ပြောင်းကုံတွေရေရုတ်တရက်ပိတ်လိုက်ခြင်းနဲ့ပတ်သက်ပြီးပို့ကုံလိုက်ခြင်းတိုးမြင့်ခြင်းကြောင့်ပိတ်ခြင်းဖြစ်သလိုပြည်တွင်းရှိအစာဆက်စက်ရုံများက၎င်းတို့ကိုမရောက်မဲပြည်ပသို့သာတောင်သူနှင့်ကုံတွေများကတင်ပို့နေခြင်းကြောင့်စစ်ကောင်စီကိုတိုင်တန်းထားပြီးချက်ချင်းပိတ်ခြင်းဖြစ်နိုင်တယ်လို့ပြောဆိုချက်များလည်းရှိနေပါရယ်ရှိကူကဲတို့ရုတ်တရက်ပိတ်လိုက်တဲ့အတွက်ပြောင်းကားများပိတ်မိနေနိုင်ပြီးအရေးအတွက်မြင်းများရှိဒီကိုတော့ပြန်မေးရမည်ဖြစ်ကြောင်း၎င်းတို့ကုံတွေကြီးများအတင်းကိုလည်းနေဆက်ကုံတွေရေးပိတ်ကြောင်းစစ်ကောင်စီကလက်ရှိအချိန်ထိတရားဝင်အကြောင်းကြားလာခြင်းမရှိသေးကြောင်းသိရပါဗျ။ပြည်ပတို့ပြောင်းတင်ပုံမှုမှာစစ်ကောင်စီလက်အောက်2021ခုနှစ်အောက်တိုဘာလ1ရက်မှ2022ခုနှစ်မတ်လ31ရက်နေ့အထိမီနီဘတ်ဂျက်ကာလအတွင်းပြောင်းတန်ချိန်တသိန်းခွဲကျော်နဲ့2022ခုနှစ်ဧပြီလ1ရက်နေ့မှာယခုချိန်ထိပြောင်းတန်ချိန်5သိန်းကျော်တင်ပို့ထားတဲ့အတွက်
တန်ချိန်နှစ်တန်းကျော်တင်ပို့ထားကြောင်းမြန်မာနိုင်ငံပြောင်းလုပ်ငန်းရှင်များအသိမှသိရပါတယ်အပတ်စဉ်စနေနေ့ညတိုင်းတင်ဆက်ပေးနေတဲ့တန်ဆင်အစီအစဉ်ကိုဆက်လက်နှက်ဆက်ပေးမှာဖြစ်ပါတယ်။နောက်တော့တဆင်ပေးပါအောင်ရှင်။မင်္ဂလာပါ။တန်ဆင်ရဲ့လေးလိုက်မောင်အင်းလေးကိုလာလေတဲ့ချစ်ရတဲ့ရေအားလုံးတည်ငြိမ်တဲ့စိတ်နှလုံးနဲ့ဘေးရန်ကင်းကွာရှိကြပါစေလို့နှုတ်ခွန်းဆက်သားလိုက်ပါတယ်။မင်္ဂလာပါချစ်ရတဲ့တို့ရေပုံမှန်ပါဒီနေ့လည်းမားနဲ့အတူတူတန်ဆင်းအိမ်မှာစကားဝိုင်းဖွဲ့သွားပါမယ်နော်ချစ်ရတဲ့တို့ရေဒီနေ့2022ခုနှစ်ဇွန်လ25ရက်နေ့ဟာဆိုရင်စစ်အာဏာရှင်စနစ်ဆိုးကိုပြည်သူတွေခုခံတော်လှန်နေကြတာ910ရက်မြောက်တဲ့နေ့ပါဒီလိုတော်လှန်ရတဲ့ကာလတွေရှိလာတာနဲ့အများစစ်အာဏာရှင်တွေနဲ့သူတို့ရဲ့လက်အောက်ခံလူတွေဟာပုံပြီးအတိတ်တရားကင်းမဲ့လာတယ်အရှက်မဲ့လာတယ်ဗျံပဒါအမိန့်တွေထင်သလိုထုတ်လာတယ်။ပြည်သူတွေအပေါ်ပို့ပြီးရက်ဆက်ကြမ်းကြုတ်တဲ့နေတွေတုံးလာတယ်ဆိုတာကိုအလုံးသတိထားမိကြမယ်ထင်တယ်နော်။ဒါကျွန်တော်တို့ပြည်သူတွေလုံးဝနောက်မဆုတ်ဘဲနဲ့ဆက်ပြီးတော့တွန်းလှန်ဆန့်ကျင်နေကြတဲ့အခါသူတို့ထင်သလိုအုပ်ချုပ်ခွင့်မရဘဲနဲ့အဖက်ဖက်မှာဘေးကျန်နေချက်ဖြစ်လာတယ်လို့ပဲပြောရမယ်။စကားစားဘက်တော်သားတွေကသူတို့အတွက်ထွက်ပေါက်တွေပိတ်လာတဲ့အခါမှာအကောက်ချစ်ဆုံးအညစ်ပတ်ဆုံးနီးလန့်တွေကိုနောက်ဆုံးလက်နက်အနေနဲ့တုံးပြီးတော့ပြည်သူတွေကိုအကြောက်တရားဝင်ပြီးငြိမ်ဝှက်ပြည်ပြားသွားအောင်လုပ်ဖို့ကြိုးစားနေတာပါပဲ။ဟုတ်တယ်တကယ်တော့စစ်ကောင်စီဘက်တော်သားတွေဟာပြည်သူတွေရဲ့တော်လှန်ရေးစိတ်ဓာတ်ကိုရိုက်ချိုးဖို့လူတွေကိုပုံစံမျိုးစုံနဲ့တပ်ပြနေတာပါကိုချင်းမီကိုစေရတော်ကိုလှမျိုးအောင်ကိုအောင်သူရဇော်တို့ကိုတည်တံအတီးပြုတ်မယ်ဆိုတာဟာဥပဒေကိုခုတုံးလုပ်ရင်းနဲ့လူတက်မယ်လို့ပြောတာပါပဲမြင်းမှုမှာဒေသခံတွေကိုရှေ့ရပြေးခိုင်းပြီးနောက်ကတနတ်နဲ့လိုက်ပစ်တာရေစကြိုးမှာကိုဝင်သေးပါမချန်ကြိုးတုတ်မီးရှို့ပြီးအရှင်လက်လက်တက်တယ်လို့မျိုးလောက်ရတွေကတော့မနစ်ကလေးကလုံနေတဲ့ဥပဒေမဲ့လူတက်ပြနေတဲ့လောက်ရတွေပါပဲဒီလိုမျိုးစီးရီမှန်ချန်နဲ့ဖွဲ့စည်းပုံရှိတဲ့စစ်တပ်တွေကဘာဖြစ်လို့လူမဆန်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုကျူးလွန်ကြတာလဲဆိုတာကိုစီးရီသူတေဒီကိုရဲက Brad Debro ရဲ့ What Makes Armies Commit Atrocities ဆိုတာကိုကိုးကားပြီးတော့သုံးသပ်ပြထားတာရှိပါတယ်အဲ့ထက်ကကောက်နှုတ်ထားတာလေးတွေကိုကျွန်တော်တို့ဆွေးနွေးကြမယ်နော်သမိုင်းဆရာ Brad Devereaux ကသမိုင်းတလျှောက်မှာစစ်တပ်တွေဒီလိုလူမဆန်အောင်ရက်ဆက်ကြမ်းကြုတ်ဖို့တွန်းအားပေးတဲ့အကြောင်းအရင်၃ခုရှိတယ်လို့ဆိုတယ်။ဒါတွေကအဖွဲ့အစည်းရဲ့ဒလိအထက်အရာရှိတွေရဲ့အမိန်ပေးဆုံးဖြတ်ချက်တွေနဲ့အယက်သားထိန်ချုပ်မှုအောက်ကကင်းလွတ်ပြီးတာဝန်ခံမှုမရှိတဲ့အခြေအနေတွေပါပဲတဲ့။ကိုရဲကဒီလိုသုံးသပ်ထားပါတယ်။သူပြောတာကိုလေ့လာကြည့်ရင်ပထမဆုံးတစ်ချက်ကတော့အဖွဲ့အစည်းရဲ့ဒလိပေါ့။ရက်ဆက်ကြမ်းကြုတ်တဲ့စီးမြင့်တွေစီးကန်းနေတဲ့လေပတ်နေတဲ့စစ်တပ်တွေကလူမဆန်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုကျူးလွန်နေရှိတယ်။စစ်တပ်ထဲမှာအထက်အောင်အကြမ်းဖက်မှုတွေနဲ့လူလိုသူလိုဆက်ဆံမခံရတဲ့စစ်သားတွေဟာသူတို့တပ်ထရေဒေါသတွေမချေနှက်မှုတွေကိုအယက်သားပေါ်တွေပေါ်ပုံချလိရှိကြပါတယ်။ဒါကဖြစ်ရိုးဖြစ်စင်မှာပဲတဲ့။အဲ့ဒီအချက်အတွက်ဥပမာအနေနဲ့ဒုတိယကမ္ဘာစစ်မတိုင်ခင်ကနီပွန်ဘရင်တပ်မတော် IJA ကိုပြထားတယ်။တန်ဇင်တို့တည်ထားတဲ့ကိုလိုနီခေတ်ကဖက်စစ်ဂျပန်စစ်တပ်ပေါ့နော်။အဲ့ဒီမှာဆိုရင်စစ်ထဲကိုစပြီးသွင်းခံရတဲ့စစ်သားတစ်ဘဝကနေစပြီးတော့ကျန်ကျန်တန်တန်ရဲရဲဆက်ဆက်ပုံသွင်းလေ့ကျင့်ခံရတယ်တဲ့ဒီတော့သူတို့ရဲ့အယက်သားတွေနဲ့ရန်သူတွေအပေါ်ဆက်ဆံပုံကလည်းလူမဆန်အောင်ရက်ဆက်ကြမ်းကြုတ်တော့တာပေါ့တဲ့နောက်ပြီးတော့ဟိုးထိတ်ကအရာရှိကြီးတွေကအာဏာတကူကြီးထွားသလောက်အောက်ကစစ်သားတွေကြတော့နင်းပြလိုပဲအနင်းခံရတယ်တဲ့ဒီတော့တက်ထဲမှာဆိုရင်ဘသူကိုမှအာဏာပြခွင့်မရှိလူလိုသူလိုနေခွင့်မရှိတဲ့နင်းပြအောက်ခြေစစ်သားတွေကလက်နက်မဲ့ပြည်သူတွေကိုတွေ့တော့သူတို့အနိုင်ကျင့်လို့ရတဲ့သူတွေလို့တွေးပြီးတော့ရက်ဆက်တော်တာပေါ့ကိုရဲကတော့ဒီလိုပြောတယ်ရှင်းရှင်းပြောရရင်လူလိုအဆက်ဆံမခံရတဲ့သူတွေဟာတစ်ဖက်သားကိုလည်းလူလိုမဆက်ဆံတတ်ကြတော့တာပေါ့တဲ့ဒုတိယတောင်းအားဖြစ်တဲ့အထက်အရာရှိတွေရဲ့အမိန့်တွေနဲ့စစ်တပ်ရဲ့မဟာဗျူဟာယဉ်ကျေးမှုကတော့ဒီလိုစစ်တပ်မှာစီးရီးရီမှန်ချက်တွေထင်သလိုဖြစ်မလာတဲ့အခါအထက်ကတာဝန်ရှိသူတွေကနိုင်လိုစောနဲ့အကြမ်းဖက်မှုတွေကိုအဆင့်မြင့်တာပါပဲကိုရဲကတော့အဲ့ဒီအခါအကြမ်းဖက်မှုတွေအဆင့်မြင့်တာအနေနဲ့လူမဆန်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေစစ်ရာဇဝတ်မှုတွေကိုကျူးလွန်တဲ့အဆင့်တွေရောက်သွားလို့ရှိကြပါတယ်ဆိုပြီးတော့1904ခုနှစ်ကဂျာမန်စစ်တပ်အကြောင်းကိုနမူနာထုတ်ပြထားပါတယ်
အဲ့ဒီနမူနာကတော့အခုလက်ရှိနမီးဘီယားနိုင်ငံမှာရှိတဲ့ဒေသခံ Herero လူမျိုးတွေကိုဂျာမန်စစ်တပ်ကလွယ်လွယ်လေးတိုက်နိုင်မယ်လို့တွက်ထားပေမဲ့ခုခံမှုပြင်းပြင်းထန်ထန်ကြုံရတော့မှာပေါ့ထင်သလိုလုပ်လို့မရတော့အဲ့ဒီစစ်တပ်ကိုအုပ်ချုပ်တဲ့ဒုတိယဗိုလ်ချုပ်ကြီး Throder ကဒေသခံကိုမျိုးဖြုတ်သက်ဆိုတဲ့မူနဲ့ရက်စက်မှုအရှင်ကိုမြင့်ခဲ့ပါတယ်ဒီလိုနဲ့ Herero လူမျိုး60ရာခိုင်နှုန်းလောက်မျိုးဖြုတ်တပြက်ခံခဲ့ရတဲ့အထိကိုရက်စက်ခဲ့ကြတာပါနောက်ဆုံးတော့ကတော့ကျွန်တော်နိုင်ငံမှာနှစ်ပေါင်း80လောက်ကြုံတွေ့နေရတဲ့အခြေအနေပါပဲစစ်တပ်ကရပ်ဘက်ထိန်းချုပ်မှုအောက်ကနေလုကင်းနေပြီးတာဝန်ခံမှုမရှိတာကိုပြောတာပါကိုရဲကတော့ဒါကြောင့်လက်နက်ကိုင်ဖွဲ့စည်းတွေပေါ်မှာရပ်ဘက်ထိန်းချုပ်မှုနဲ့အထင်းကွက်တွေကအရေးကြီးတယ်လို့ဆိုကြတာလို့ပြောပါတယ်အဲ့ဒီမှာလဲကိုလိုနီခေတ်ကဖက်စစ်ဂျပန်စစ်တပ်ကိုနမူနာပေးထားပါတယ်1930ကျော်ကာလတွေမှာအဲ့ဒီဂျပန်စစ်တပ်နဲ့ရေတပ်ကရပ်ဘက်ထိန်းချုပ်မှုကိုဖြိုဖျက်ခဲ့ကြလို့အထင်းကွက်တွေမရှိပဲဒီကစစ်ပွဲကြီးတွေကိုဆင်နွှဲခဲ့ကြတယ်အဲ့ဒီစစ်ပွဲတွေမှာလူမဆန်တဲ့ရက်ဆက်ကြံကြုံမှုတွေကိုစိတ်ရှိသလိုကျူးလွန်ခဲ့ပါတယ်လို့ကိုရဲကသုံးသပ်ထားပါတယ်။ဒီသုံးသပ်ချက်ကိုအဆုံးသတ်ထားတာလေးကစိတ်ဝင်စားဖို့ကောင်းလို့ကိုရဲရေးထားတဲ့အတိုင်းဖတ်ပြပါမယ်နော်။စစ်တပ်တွေကရက်ဆက်ကြံကြုံမှုတွေကိုကျူးလွန်ရမှာတစ်ချိန်တစ်ခါတည်းကျူးလွန်လေးရှိတာမျိုးမဟုတ်ပါဘူး။အစရှိအနောင်နောက်ဆိုသလိုပဲတစ်ချိန်ကျူးလွန်ပြီးသွားရင်နောက်ထပ်ကျူးလွန်ဖို့လဲလက်ရဲဆက်ရဲဖြစ်သွားပြီးထပ်ခါကျူးလွန်လေးရှိကြတယ်လို့ Brad Debro ကသမိုင်းထောက်တာတွေနဲ့ရှင်းပြပါတယ်။တခုတော့ရှိပါတယ်လူမဆန်အောင်ရက်ဆက်ကြမ်းကြုတ်တဲ့စစ်တပ်တွေဟာသူတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေနဲ့ပဲစီးရေးချိန်မှန်ချက်ကိုသူတို့ပြန်ဖြတ်ပစ်ကြပါတယ်။သူတို့ကြာရှုံးမှုကိုသူတို့ကိုယ်တိုင်းပဲပြန်ဖန်နည်းလေးရှိတတ်ကြတာကိုလည်းသတိထားမိပါတယ်တဲ့။ချဲ့တယ်လို့ရင်ကျွန်တော်လည်းကိုယ်တိုင်ကိုတူးနေတဲ့မြန်မာစစ်တပ်ကိုရတဲ့နည်းနဲ့ဆက်ပြီးတော့တော်လိုင်းရင်သူတို့ရဲ့ကြာရှုံးမှုဤကုန်းကိုစောင့်ကြည့်ကြမယ်နော်။ချစ်တို့ရေမနေ့ပြန်ဇွန်လ26ရက်နေ့ကိုအပြည့်ပြည့်ဆိုင်ရာညှင်းပန်းနှိပ်စက်ခံရသူများနှင့်အသက်ရှင်ကြံရည်သူများနှင့်ဖြစ်သက်မှတ်ထားပါရယ်အခုဆက်ပြီးနိုင်ငံကျော်စာရေးဆရာမဂျိုးရေးထားတဲ့စာပိုင်းလေးတစ်ပုဒ်ကိုဖတ်ပြမယ်နော်ဆရာမဟိုးရင်ကကလျာမဂဇင်းမှာရေးသားဖို့တဲ့ကန်းချေမှနောက်ကန်းချေတို့ဆောင်းပါးနေပြီးတော့ကောက်နှုတ်ထားပြီးတော့ညှင်းပန်းနှိပ်စက်ခံရသူများနှင့်အသက်ရှင်ကြံရည်သူများအားလုံးတို့ရည်ညွှန်းပါသည်ဆိုတဲ့ခေါင်းစဉ်နဲ့သူ့ရဲ့ဆိုရှယ်မီဒီယာမှာပြန်တင်ထားတာပါနားဆင်ကြည့်ပါရှင်ပေါ့စ်ပြရိုက်ရှေ့ရင်မြင်ကျဲကြီးတွင်ကြီးမားသောမက်ရက်ကြီးရုပ်ထုကြီးတစ်ခုရှိ၏လူတယောက်ဖနှက်မပါဗလာချေဘွားဖြင့်မတည့်ရက်နေပြီးပါဇက်ရှိတွင်လဝါနှစ်ဘက်ကိုအတန်ချဲ့သည့်အွန်လန်သဖွယ်ဖြန့်ကားလျက်ပါဇက်ဟာအိုဟင်နေသည့်ပုံစံမှာထိုဗဘူး၏မျက်နှာပိုင်းကိုမြင်ရသည့်အခါအက်ဒဝတ်ဒ်မန့်ခ်၏ All the Scream ပကြီးကားကိုသွားသတိရလိုက်သည်သည်သို့သောလက်ရနှစ်ခုဆင်းသည်ဟုမဆိုလိုပါမောင်ကအပကြီးကားမှာကမျက်နှာတွင်ပုံပြက်နေအောင်ခံစားရသည့်ထိတ်လန့်ကြောက်ရွံ့မှုစိုးရိမ်တို့ကဝေဒနာပေါင်းစုံကိုမြင်တွေ့ရ၏အခုပပုမှာကအဝေးစီကလူတွေကြောင့်အော်ပြောနေသူ၏မျက်နှာတွင်ပြင်ဖြစ်သည်ရုပ်ထု၏အောက်ခြေကျေးပြားမှာဖော်ပြထားသည်ကပပုအမည်မှာအိုခေါ်သူ The Color ဖြစ်ပြီးဖန်တီးသူကဂျာမန်ပပုပညာရှင် Gerhard Marx ဖြစ်သည်ပပုအောက်ခြေတွင်စာတန်းတစ်ခုဖော်ပြထားသေးသည်နှိပ်စက်ညှဉ်းပန်းခံရသူများနှင့်အသက်ရှင်ကြံရည်သူများတို့ရည်ညွှန်းပါသည်တဲ့။ကဘာကြီး၏နေရာအနှံ့ပြားတွင်ဆိုးရုပ်မှုများနှင့်ထုံမှထွက်ပေါ်လာသည့်ညှဉ်းပန်းနှိပ်စက်မှုများရှိနေသည်။ထုံညှဉ်းပန်းနှိပ်စက်မှုကြောင့်ဒေဆုံးသွားသူတွေရှိသလိုအသက်ဘေးမှလွတ်မြောက်လာသူတွေရှိမည်။ညှဉ်းပန်းနှိပ်စက်ဝေဒနာခံစားရသူများဘက်မှကုလသမဂ္ဂအဖွဲ့ကြီးကရက်တည်သည့်အနေနှင့်ဇွန်လ26ရက်နေ့ကိုအပြည့်ပြည့်ဆိုင်ရာညှဉ်းပန်းနှိပ်စက်ခံရသူများနှင့်အသက်ရှင်ကြံရည်သူများနေ့ဟုသတ်မှတ်ခဲ့ပါသည်။ကုလသမဂ္ဂအနေဖြင့်ထိုကဲ့သို့သတ်မှတ်နိုင်ရန်တဆင့်ပြီးတဆင့်သဘောတူညီချက်များချမှတ်အကောင့်တွေပေါ်ခဲ့ရသည်1948ခုနှစ်တွင်နိုင်ငံပေါင်းစုံအဖွဲ့အစည်းကြီးသည်ညှဉ်းပန်းနှိပ်စက်မှုနှင့်အခြားလူမဆန်သောလုပ်ရပ်များကိုပြင်းထန်စွာရှုတ်ချပြီးနောက်ကုလသမဂ္ဂသည်လူခွင့်ရေးကြေညာချက်ထုတ်ပြန်ပေးလိုက်ခြင်းမှအစပြုခဲ့သည်1985ခုနှစ်မှတဆင့်1981ခုနှစ်မှနောက်တဆင့်တိုးတက်လာက1984မှာတော့ပဋိညင်တစ်ခုအဖြစ်ထွေထွေညီလာခံကကြေညာနိုင်ခဲ့သည်ထားပါတော့လေနိုင်ငံပေါင်းစုံပါဝင်သောကုလသမဂ္ဂအသင်းကြီးသည်သဘောတူညီချက်တွေကြီးဖယ်ရနိုင်မလဲဆိုင်းငံ့မှုတွေကန့်ကွက်မှုတွေပယ်ချမှုတွေကြုံရမှာပဲပေါ့ယခုအခါညှင်းပန်းနှိပ်စက်ခြင်းမှန်သမျှကိုခန္ဓာသာမကစိတ်ပိုင်းဆိုင်ရာညှင်းဆဲမှုကိုပါထည့်သွင်းပြီးပဋိညင်ဖြင့်တားဆီးထားပါသည်တို့တိုင်အောင်ဆိုးရုံမှုတွေရှိနေစေညှင်းပန်းနှိပ်စက်မှုတွေရှိနေစေဓာတ်ပုံမပေါ်မီခက်ကလူမဆန်မှုတွေကိုပကြီဖြင့်စာဖြင့်မှတ်တမ်းတင်ခဲ့ကြပြီးညှင်းပန်းသည့်ပစ္စည်းလက်နက်များကိုပြတိုက်မှပြထားပေးကြသည်ဓာတ်ပုံနှင့်ဗီဒီယိုကင်မရာတွေပေါ်လာတော့ကဘာကပိုတိပြီးညှင်းပယ်မရသည့်အထောက်အထားများဖြစ်လာသည်
ယခုအခါ digital kit ဖြစ်တော့ဖုန်းပေါ်မှာအတန်းလေးသွင်းလို့ရရုပ်သေးမဟုတ်ရုပ်ရှင်ဖြင့်မှတ်တမ်းတင်လို့ရပြီးထိုဖိုင်ကိုလက်ညှိုးထိပ်လေးတစ်ချက်နှိယုံ one click ဖြင့်ကဘာပေါ်ရှိနေရအမျိုးမျိုးသို့ချက်ချင်းတစ်ပြိုင်တည်းရောက်သွားနိုင်ပြီဒီတို့ဆိုရင်စိုးရုံမှုနှင့်ညှဉ်းပန်းမှုများရောပါးရာမှပျောက်ွယ်သွားဖို့မျှော်လင့်နိုင်ပြီလားထိုကျေးသွန်းရုပ်ထုနှင့်ထိုစာတန်းကိုမြင်ပြီးနောက်မှာကျမကြားရအောင်လာသည့်တခြင်းတစ်ပုဒ်ရှိသည် Bob Dylan ၏လေထဲလွင့်မြောသွားအဖြေကလေထဲလွင်မြောသွားပါပြီ The answer my friend is blowing in the wind The answer is blowing in the wind ရှင်းတယ်လို့ရင်2022ခုနှစ် February လ1ရက်နေ့ကနေအခုချိန်ထိကျွန်တော်တို့ရဲ့စိတ်ဆင်းရဲကိုဆင်းရဲမှုတွေဟာအာနာမတ်တဲ့စစ်ကောင်းဆောင်တစုကြောင့်အစပြုခဲ့ရတာပါအခုချိန်မှာတော့သူတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကမိုင်းကုန်အစွမ်းကုန်မြင့်တဲ့အဆင့်ကိုရောက်လာပါပြီတရားမှမတိတ်နိုင်သေးတဲ့အုံမူတန်တွေပြီးလိုက်ရတဲ့ဘဝတွေစည်ဒီလိုက်ရတဲ့အသက်တွေနဲ့ကြုံနေစေအခက်အခဲတွေကိုအပြီးသက်ဖို့ပန်းတိုင်ကိုမမေ့ပဲဆက်ပြီးတိုက်ပွဲဝင်သွားဖို့လိုပါတယ်လူမဆန်တော့တဲ့စကားစတတ်တွေဟာသူတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေနဲ့ပဲကြာရှုံးမှုလမ်းကြောင်းကိုသွားနေပါပြီကျွန်တော်တို့အနေနဲ့ကဒီရက်ဆက်ကြမ်းကြုတ်မှုတွေကြောင့်အကြောက်တရားဝင်မခံမဲနဲ့ကိုယ့်အလုပ်ကိုဆက်လုပ်နေကြတော်လန်နေကြဖို့အရေးကြီးပါတယ်ဒါမှသူတို့ရဲ့ကြာဆုံးခန်းကိုအားရပါရအတူတူစောင့်ကြည့်ကြပါလိမ့်နော်ကဲချစ်တို့ဒီနေ့တော့ဒီမှာပဲနှုတ်ဆက်ပါတော့မယ်ဟုတ်ကဲ့ပါနောက်ပတ်မှာတန်ဆင်အိမ်မှာပြန်ဆုံကြပါမယ်နော်စနေနေ့ထိဆောင်ရင်လည်းတန်ဆင်တို့ကိုလွှမ်းနေရအောင်ပါဆိုရင်တော့တန်ဆင်အိမ်စီစဉ်မျိုးကို Facebook Apple Podcast Google Podcast Anchor Spotify တို့လို Podcast Application တွေမှာသွားနှာထောင်လို့ရပါတယ်ဘမဖြစ်ဖြစ်တန်ဆင်အိမ်ဆိုပြီးတော့မြန်မာလိုရေးထည့်ပြီးတော့ share လိုက်ရင်တွေ့ရမှာပါတန်ဆင်ရဲ့ Facebook စာမျက်နှာအောက်လာလင်လို့လည်းရတယ်နော်ပြန်မဆုံးနိုင်သေးခင်အများကြီးလမ်းကြီးတော့တတ်တာ ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စကနေပြီးတော့ဖမ်းယူနိုင်စင်ပါပြီဆလာဘီနာဆင်ရမှာကတော့ BN9 ကတင်ဆက်တဲ့သတင်းအစီအစဉ်လေးပါဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာပဲဖြစ်ပါတယ်ရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဇွန်လ25ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မကအာမီပါဒီနေ့မှာကြားကြရမယ့်သတင်းတွေကတော့ KNU တပ်မဟာ3တောက်ကြီးမြို့နယ်ရဲကဒေသခံတွေကိုစစ်ကောင်စီကချိန်းချောက်မောင်းထုတ်နေပါတယ်။တနင်္သာရီတိုင်းရေဖြူမြို့နယ်မှာတော့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမူရစ်စေဝါတွေဖမ်းဆီးရမိလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဖမ်းဆီးသွားတဲ့ရှမ်းနီလူငယ်တယောက်ဘလို့မျိုးပြန်လွတ်လာခဲ့ပါသလဲ။စစ်တွေမှာရေလမ်းတွေပိတ်လိုက်တဲ့အတွက်ခရီးသည်တွေနဲ့ကျောင်းသူကျောင်းသားတွေဘလို့အခက်အခဲတွေဖြစ်နေသလဲဆိုတာနဲ့တောင်ကြီးဟိုပုံကားလမ်းမှာတိုင်းရင်သားလက်နက်ကင်တပ်ဖွဲ့တွေလှုပ်ရှားနေတဲ့အပေါ်ဘာဖြစ်လို့လူထုကစိုးရိမ်နေကြသလဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်းကနေတင်ဆက်ပေးသွားမှာပါရှင်။စ
ကိုင်းတိုင်းအင်းတော်မြို့နယ်ဗမောက်မြို့နယ်ကြားမှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်နေတဲ့အတွက်ဒီလမ်းဘက်ကိုဖျက်ဆီးသွားလာမပြုကြဖို့အင်းတော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်လိုက်ပါတယ်။ကတားဘက်ကရောက်လာတဲ့အင်အားတရာခန့်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့မင်းညာကညပိုင်းမှာစတင်ပြီးအင်းတော်နယ်ဗမောက်ကြားမှာတိုက်ပွဲပြင်းထန်နေတာကြောင့်ဒီလမ်းဘက်ကိုစွန်လ26ရက်နေ့နာနဲ့6နာရီအထိအသုံးမပြုကြဖို့တတိပေးထားပြီးတတိပေးထားချက်ကျော်လွန်ပြီးသွားလာမယ်ဆိုရင်နောက်ဆက်တွဲတာဝန်ယူမှာမဟုတ်ဘူးလို့အင်းတော်ပြည်သူ့ကာကွယ်ရေးတပ်ကဆိုထားပါတယ်။ကတားပြည်သူ့ကာကွယ်ရေးတပ်အင်းတော်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တွေကြားမနေ့ညနေ 9:00 လောက်ကအင်းတော်နဲ့ပမောက်ကြားကမော်တိတ်ကျေးရွာနားမှာတိုက်ပွဲပြင်းထန်ခဲ့ပြီးတော့နှစ်ဖက်ထိခိုက်ကြဆုံမှုစင်းကိုမသိရှိရသေးပေမဲ့စစ်ကောင်စီတပ်ကခြုံခိုတိုက်ခိုက်ခံရတာကြောင့်အကြအဆုံးများနိုင်တယ်လို့အင်းတော်ကကွယ်ရေးတပ်ဖွဲ့တော်ဝင်ရှိသူတို့က KNG ကိုပြောပါတယ်မော်တိတ်ကျေးရွာနီးမှာစွန်လ18ရက်နေ့ကလည်းတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်က20ဦးထက်မနည်းသေဆုံးခဲ့တယ်လို့သိရပါတယ်တနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ပခေါ်စွန်းနဲ့မင်းတက်ကျေးရွာကြားမှာမူရစ်ဆေးဝါးဖြန့်ပြူရောင်းချနေတဲ့မူရစ်ဂိုင်းတစ်ခုကိုဝင်ရောက်စီးနှင်ခဲ့တယ်လို့ရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့ဒီမူရစ်ဂိုင်းကိုတည်တင်းအရဂျွန်လ23ရက်နေ့ညနေ3နာရီလောက်မှာဝင်ရောက်စီးနှင်ခဲ့တာဖြစ်ပြီးမူရစ်ဆေးဝါးရောင်းဝယ်နေသူတွေကိုလည်းဖမ်းဆီးရမိခဲ့ပါတယ်။မူရစ်ဂိုင်းကိုဝင်ရောက်စီးနှင်ရမှာ W1 စိတ်ကြွဆေးပြအပြား1200 Ice 16တောက်ပါအထုပ်3ထုပ် Handphone 9လုံးငွေကျပ်9သိန်းခွဲကိုသိမ်းဆည်းရမိခဲ့တယ်လို့ရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဖမ်းဆီးရမိတဲ့မူရစ်ဆေးဝါးတွေကိုမိရှုဖျက်ဆီးခဲ့ပြီးဖမ်းဆီးရမိထားတဲ့ငွေသားတွေကိုတော့တော်လှန်ရေးလုပ်ငန်းအတွက်ပြန်လည်အသုံးပြုသွားမယ်လို့ဆိုပါတယ်။မူရစ်ဆေးဝါးတွေနဲ့အတူဖမ်းဆီးရမိခဲ့တဲ့သူတွေကိုတော့နောက်ထပ်ရောင်းဝယ်သုံးစွဲတာတွေမလုပ်ဖို့တတိပေးပြီးပြန်လွတ်ပေးခဲ့တယ်လို့နောက်ထပ်ပြစ်မှုတွေကျူးလွန်မဲ့ဆိုရင်ထိရောက်တဲ့ပြစ်ဒဏ်တွေကိုချမှတ်သွားမယ်လို့ပြောပါတယ်။ပြီးခဲ့တဲ့မေလတုန်းကလည်းမူရစ်ဆေးဝါးဖြန့်ပြူရောင်းချနေတဲ့နေရာတစ်ခုကိုလောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်စီးနှင်ပြီးရှင်းလင်းတာတွေလှုပ်ဆောင်ခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခုရက်ပိုင်းတွင်မော်လမြိုင်မြို့ပေါ်ရပ်ကွက်တွေမှာ PDF တွေနဲ့ပတ်သက်ဆက်နွယ်သူတွေကိုအင်အားလုံးရင်းနဲ့ဝင်ရောက်စီးနှင်ပြီးပိတ်ဆို့ရှာဖွေဖမ်းဆီးတာတွေဆက်တိုက်လှုပ်ဆောင်နေတယ်လို့သိရပါတယ်။တလန်တည်င်းပေးမှုတွေရှိရင်ဝင်လန်းထွက်လန်းအားလုံးတွေကိုပိတ်ဆို့ပြီးအင်အားလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးတာတွေပြုလုပ်နေတယ်လို့မြို့ခံတွေကပြောပါတယ်။လက်တော်မှာတော့စစ်ကောင်စီဟာမော်လမြိုင်မြို့ပေါ်ကဒေသခံပြည်သူ10ဦးခန့်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF နဲ့ပတ်သက်ဆက်နွယ်တယ်ဆိုတဲ့စွပ်စွဲချက်တွေနဲ့ဖမ်းဆီးထားပါတယ်။တပင်စစ်ကောင်စီဟာမြို့ဝင်မြို့ထွက်ကိတ်တွေမှာလည်းလုံခြုံရေးတင်းကျပ်စစ်ဆေးနေပြီးမတင်ကြတဲ့သူတွေကိုရှာဖွေမှုတွေပြုလုပ်နေတယ်လို့မြို့တွင်းမှာအတိတ်ကနေရတချို့တွေမှာလည်းဆိုင်ကယ်တူးပေါက်ထဲမှာစစ်ဆေးတာတွေနဲ့ကားတွေကိုစစ်ဆေးမှုတွေပုံမပြုလုပ်လာနေတယ်လို့ဒေသခံတွေကဆိုကြပါတယ်။တပင်စစ်ကောင်စီဟာရဲဝတ်တွေနဲ့အင်အားများပြားသုံးပြုပြီးမော်လမြိုင်မြို့ပေါ်မှာလုံခြုံရေးတိုးမြှင့်ထားပါတယ်။ဆက်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါစကိုင်းတိုင်းဒေသကြီးဗမောက်မြို့နယ်မှာလှုပ်ရှားနေတဲ့ဗမောက်ပြည်သူ့ကာကွယ်ရေးအဖွဲ့ Local PDF ကဖမ်းဆီးခေါ်ဆောင်သွားတဲ့ရှမ်းနီလူငယ်စိုက်ကြံအောင်ခေါ်စိုက်စီလိုင်းနှိမ့်ဆက်ဒဏ်ရာတွေနဲ့ပြန်လည်လွတ်မြောက်လာတယ်လို့သိရပါတယ်။ဒီကြောင့်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစောပွေးကတင်ဆက်ပေးထားပါတယ်ရှင်။ဗမောက်ရှမ်းနီလူငယ်ကွန်ရဲ့ဒုဥက္ကဋ္ဌဖြစ်တဲ့စိုက်ကြံအောင်ခေါ်စီလိုင်းကိုဇွန်လ19ရက်နေ့ကဖမ်းဆီးခေါ်ဆောင်သွားပြီးဇွန်လ23ရက်နေ့မှာပြန်လို့ပြေးခဲ့တာဖြစ်ပါတယ်။ဒီအကြောင်းကိုရှမ်းနီစာပေရင်ချင်းမှုအဖွဲ့ကတာဝန်ရှိသူတယောက်ကအခုလိုပြောပါတယ်။ဟိုတော့သူဒီမှာစစ်ကူတမှုခိုင်းနေတော့ပြတ်တာဆိုတော့ပြတ်ခဲ့ပြန်။ဟိုစိုးတုံထားကြမှုပြန်။ဒီတုံထားတဲ့ပြမတူဟိုဘာပေါ့ရိုက်မှတ်တယ်ပေါ့။ဒီမှာဟိုကောင်းနေရောဟိုခန္ဓာကိုယ်ရောနောက်နေကန်ဆောင်ပေါ့ဒီမှာဒါကြရနေကြတယ်လို့ပြောတယ်ပေါ့။ဟိုပေါင်မလာကျွန်တော်ညတဲ့သူတွေပြောရစက်ကိုရနေရဖမ်းရပြပြီးကမှ23ရက်နေ့ကိုပြန်လုပ်ခဲ့တယ်ဗျ။အဲမန်ကတ်ကြီးရကနေရမန်ကတ်ကြီးရဖုန်းတော်ကြီးကိုဖမ်းရတယ်ဗျ။အ
အဲ့အိတ်ကိစ္စကဘာလို့မပေါင်းပြောပြအဲဒါကြောင့်ဖမ်းနေဆိုမပြောပြကျွန်တော်ကတော့ဘာကြောင့်ဖမ်းနေဆိုလဲစမ်းပြနေရအောင်မှာကျွန်တော်ကဘာမှပြောလို့မရှိဘူးပြဒါမှမိကလည်းမရှိခဲ့ဘူးပြဘာမှရှမ်းနေလူငယ်ကိုရရဲ့ဒုက္ခကိုစွန်လဆက်ကိုရနေနေလနနိုင်ခွဲအချိန်လောက်မှာမန်ကက်ချေရွာကဖုန်ကြီးကြောင့်ဆွန်စားကြောင့်ဆောင်ပေါ်မှာရှိနေခြင်းရှမ်းနေတက်မတော့ SNN နဲ့ပတ်သက်ပြီးဖမ်းနေဆိုတဲ့ကိစ္စကိုတော့အခုချိန်ထိတိကျအတည်ပြုချက်တော့မရသေးပါဘူးဖမ်းဆီးခေါ်ဆောင်သွားပြီးနောက်နေရာ၄နေရာကိုပြောင်းရွှေ့ခဲ့ပြီးနောက်ဆုံး PDF အတူတက်ရင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်မှာဗမောက်PDFအဖွဲ့ကစစ်ဆေးခဲ့တယ်လို့သိရပါတယ်ဗမောက်ဒေသကဒေသခံပြည်သူတွေအနေနဲ့အခုလိုဖမ်းဆီးမှုတွေရှိလာတဲ့အတွက်စိုးရိမ်ထိန်းလန့်မှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ် ဒီကလူကအကုန်လုံးကြောင်နေကြတယ်ပြည့်နေတယ်မှာအဲဘာလို့လဲဆိုတော့ဒီအဲဒါဒီကနေလည်းဒီပြေပေါ့ဒီကကိုရေးတာဆိုပေါ့အဲသူတို့တွေကလည်းဟိုပြမအမှုကြီးရဲ့လူတွေပေါင်းနေတိုင်းမဟုတ်ကြတာကျွန်တော်တို့ကလည်းအင်ဂျီရဲ့လက်အောက်ကလူပြောတာပဲစာမျက်အဖွဲ့ရလဲအဲ့လိုဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ဆန်နေတိုင်းသားကြီးရဲ့ဟိုတိုင်းသားကြီးရဲ့ခွင့်ရှိတယ်ဒီမှာ PDF ကဖန်စီသွားတဲ့ရှမ်းနီလူငယ်ကိုရဲ့ဒုက္ခထလည်းဖြစ်ရှမ်းနီစာပေနဲ့ယဉ်ကျေးမှုဖွဲ့ရဲ့တာဝန်ခံဆိုင်ကြံအောင်ခေါ်စီလိုင်းကိုမန်ကက်ကျင်းရွာမှာပဲပမောက်မြို့နယ်ရှမ်းနီစာပေနဲ့ယဉ်ကျေးမှုကော်မတီကအတွင်းမှုဆိုင်ထုတ်မြင့်တဲ့အဖွဲ့ကသွားကြိုခဲ့ကြတာဖြစ်ပါတယ် စစ်တပ်အရာရှိဖမ်းဆီးခံရပြည်နယ်နောက်စစ်တွေကနေတခြားမြို့တွေကိုပြေးဆွဲနေတဲ့ရေရင်လိုင်းတွေအားလုံးကိုပိတ်ပင်ထားတာကြောင့်ခရီးသည်တွေနဲ့ကုန်သည်တွေခက်ခဲဖြစ်နေကြပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့အခြေပြုပြီးတခြားမြို့တွေကိုပြေးဆွဲနေတဲ့ရေရင်လိုင်းတွေအားလုံးကိုမနေ့ကဇွန်လ24ရက်နေ့ကစပြီးပြေးဆွဲခွင့်ပိတ်ပင်လိုက်တဲ့အတွက်ကြောင့်ဒေသခံခရီးသွားတွေနဲ့ကုန်သည်တွေအခက
တခြားမြို့နယ်တွေကကျောင်းသားကျောင်းသူတွေအနေနဲ့လည်းအဆင်မပြေမှုနေရှိနေတယ်လို့ဆိုပါတယ်။ကျောင်းသားကျောင်းသူတွေကြောင်းတက်ဖို့အခက်အခဲရှိနေပြီးရည်ရင်လိုင်းတွေကိုလည်းပြန်ဖွင့်စီခြင်းနဲ့လို့မင်းပြောင်းမြို့နယ်ကင်းစိတ်ကျွာကအဝေးတင်တတိယနေ့ကျောင်းသူမောက်ယုံလေးကပြောပါတယ်။ကျောင်တဲ့အဆင်မပြေတော့ကြောင်းတက်ရတာလည်းအခက်ခဲဖြစ်တယ်။ practical တွေလည်းနောက်ကျသွားတာမျိုးပေါ့။အဲ့လိုမျိုးဆိုရင်ကြောင်းတက်ရမှာအဆင်မပြေတော့ဘူး။လမ်းမဆက်သွေးရဲ့အခြေအနေမကောင်းရင်ရေရင်လိုင်းတွေကိုပြန်ပြီးတော့ဖွင့်ပေးစီခြင်းနဲ့ practical အချိန်မပြည့်ရင်ဆံမပွဲဖြေခွင့်မရမှာဆိုရင်လည်းဒါအပြင်စစ်တွေမျိုးမှာကျမ်းမာရေးအရာဆေးရုံဆေးခန်းလာပြသူတွေအနေနဲ့လေကားလမ်းတွေမှာစစ်ကောင်စီတပ်သားတွေကစစ်ဆေးမှုတွေရှိနေတဲ့အတွက်ရင်လန်းကျောင်းကိုအားထားခဲ့ရပေမဲ့လက်ရှိမှာရင်လန်းကျောင်းတွေကိုပါပိတ်လိုက်တဲ့အတွက်အိမ်မှာပဲဆင်းမီးတို့တွေနဲ့ကုသကကြိတ်မိတ်ခံနေရတယ်လို့မြောက်ဦးဒေသခံတူကခုလိုပြောဆိုပါရီအခါဆရာရောကအရေးပေါ်ဖြစ်နေသူကလည်းလမ်းပိတ်ထားတယ်ကားလန်းကလည်းလမ်းပိတ်ထားတယ်ရေလန်းကလည်းလမ်းပိတ်ထားတယ်ဆိုတော့မြောက်ဦးမြို့နယ်အနေနဲ့အဆင်မပြေတဲ့ယောဂမျိုးဆိုရင်အသက်အန္တရာယ်ကိုစိုးရိမ်ရတဲ့အနေအထားမှရှိတယ်ကားလန်းကတော့မသွားကြဘူးနေတိုင်းစစ်ဆေးမှုရှိတဲ့အတွက်အဲ့ဒီထဲမှာရောပါသွားရင်မိသားစုတွေဒုက္ခရောက်သွားနိုင်တယ်တော်ယုံကျမ်းမာရေးကိစ္စတွေကိုအောင်းဤတီးခတ်နေကြတယ်အမှန်တကယ်ဆေးခဲပြဖို့သွားရမယ်ဆိုရင်တော့လမ်းချင်းတွေကြောင့်ဒီမှာချိန်မိပြီးတော့ဆင်းမီးတို့နဲ့ကုနေရတယ်ဆင်းမီးတွေနဲ့ကုနေရရဆန်တီတွေကုနေစစ်တွေကပြည်စုဖို့ရန်နာထားရတဲ့ရေချောင်းခီးစင်တွေကတော့စစ်တွေရေသေးတောင်ဘူးသီးတောင်စစ်တွေမြောက်ဦးစစ်တွေပေါက်တော်မင်းပြောင်းစစ်တွေကြောက်ဖြူရံပြဲကြောင်းနေမောတောင်ကုတ်စားတဲ့ခီးစင်တွေဖြစ်ကြပါရဲ့အဲ့ဒီရေချောင်းခီးစင်တွေကိုစစ်တွေဆက်ယိုကြရှောင်းဝအထွက်မှာတက်ဆွဲထားတဲ့ဌာနဆိုင်ရာစစ်စီရေးဂိတ်အရာရှိကမနေ့ကမနေ့မှရန်နာထားဖို့ဖုံးဆက်လာတဲ့အတွက်မနေ့ကစတင်ပြီးရန်နာခဲ့ရတာဖြစ်တယ်လို့အမြင်ရင်လိုင်းတောင်ဝင်းရှိသူတွေကပြောပါရဲ့ရှမ်းပြည်နယ်တောင်ပိုင်းဟိုပုံကြောက်တန်းပင်လုံကားလမ်းပိုင်းတလျှောက်မှာတော့တင်းမာမှုတွေရှိနေတဲ့တိုင်းသားလက်နက်ကင်တပ်ဖွဲ့တွေနီးကပ်စွာသွာလာလှုပ်ရှားနေကြပါတယ်။ဒီလိုမျိုးရှိနေတဲ့အခြေအနေအပေါ်ဒေသခံတွေကစိုးရိမ်နေကြပါတယ်။ဒီအကြောင်းအသေးစိတ်ကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနန်းနောက်ကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ပင်လုံတောင်ကြီးကားလမ်းတစ်ပေါ်မှာတိုင်းသားလက်နက်ကင်တွေဖြစ်တဲ့ပအိုးအမျိုးသားအဖွဲ့ချုပ်ပအိုးအမျိုးသားတပ်မတော် PNOPNA
ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တက်မတော် RCSS SSA နဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPP SSA တို့ကသုံးပွင့်ဆိုင်အနေအထားနဲ့တွာလာလှုပ်ရှားမှုတွေရှိနေတယ်လို့သိရပါတယ်။အဲ့ဒီကားလမ်းဟာဆိုရင်တောင်ကြီးကနေဟိုပုံးကြောက်တန်းပင်လုံကိုဆက်တွယ်ပေးထားတဲ့ကတ္တရာခင်းကားလမ်းဖြစ်ပြီးတော့2021ခုနှစ်ကမှဖွင့်လှစ်ခဲ့တာပါ။အရင်တုန်းကအဲ့ဒီလမ်းပိုင်းတစ်လျှောက်မှာပအိုးအမျိုးသားတက်မတော်နဲ့ RCSS SSA တို့တွာလာလှုပ်ရှားမှုတွေရှိခဲ့ပေမဲ့အခုလိုနီးကပ်တဲ့နေရာယူပြီးတော့လှုပ်ရှားတာမျိုးမရှိခဲ့ဘူးလို့အမည်မဖော်လိုတဲ့အသက်30ဝန်းကျင်ကြောက်တန်းကတိရက်ခန့်အမျိုးသားတဦးကအခုလိုပြောပြထားပါတယ်အခု SPP တပ်ဖွဲ့နေရာယူထားတာကအရင်တုန်းကဖျံအိုရဲ့စီရဲ့ကိတ်ရှိတဲ့နေရာဟောင်းနဲ့နေရဲ့ပြီးတဲ့နှစ်ကုန်ပိုင်းကနေ SPP တပ်သားတွေဒီနေ့ဖက်ရတိုးချဲ့ပြီးလှုပ်ရှားလာတာရှိရဲ့အဲ့နောက်ပိုင်းလည်းပြန်ဝင်တယ်ကလည်း SPP နဲ့ကောင်ဆုတ်ပြတဲ့တပေါ်လာမတည်ဘူးတို့တို့နေရာပြောင်းရွှေ့သွားတယ်ခု SPP တက်ဆွဲထားတဲ့နေရာနဲ့တက်မဝေးတဲ့ဟိုဘက်ရွာမှာကျတော့ပြန်အောင်နဲ့အာဆီယာတို့ကရှိနေတယ်ဒီနှစ်စမ်းပိုင်းမှာရှမ်းပြည်မြောက်ပိုင်းအခြေဆိုင်တဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS တပ်တွေကိုတိုက်ခိုက်လာခဲ့တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တပ်ဖွဲ့တွေကတီတေတာကိုရောက်လာတာဖြစ်ပါတယ်အဲ့ဒီပတ်ဝန်းကျင်တခြားကိုရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တွေကနေရာယူလှောက်ရှားလာပြီးတဲ့နောက်မှာတော့PNO PNA တပ်ဖွဲ့တွေကပွင့်ချောင်းရဲ့အနောက်ဘက်မှာရှိတဲ့ကျွတ်ကျေးရွာဘက်ကိုပြောင်းရွှေ့နေရယူထားတယ်လို့ဒေသခံအမျိုးသားတယောက်ကလည်းအခုလိုပြောပြထားပါတယ်။တပ်ဖွဲ့နဲ့တပ်ဖွဲ့နေရယူထားတာအရင်ကနေပါတယ်။လမ်းချောင်းရင်တောင်နာနာကျော်လောက်ပဲကြာမဲ့နေရတွေပေါ့။အခုပါမဖြစ်ပေမဲ့လက်နက်ကင်တပ်ဖွဲ့တွေဆိုတော့လေကျွန်တော်တို့ကစိုးရင်ရတယ်။ကြောက်ရတယ်ပေါ့။ဒါအပြင်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA တွေကကျောက်တန်ကျေးရွာအုပ်စုရဲ့ဟွေလုံကျေးရွာဟိုဟွေးကျေးရွာတို့မှာနေရာယူထားကြတယ်လို့လည်းသိရပါတယ်။အဲ့ဒီလိုတင်းမာမှုရှိတဲ့တိုင်းနာလက်နက်ကိုင်တပ်ဖွဲ့အချင်းချင်းနီးကပ်စွာနေရာယူထားတာနဲ့ပတ်သက်ပြီးတော့ PNO PNA ပြောရေးဆိုခွင့်ရှိသူပိုမူးကြီးစော်ပြန့်ကိုဆက်တွယ်မင်းမြန်းတဲ့အခါမှာတော့နေမြေအတွင်းပြိပခမဖြစ်စေရေးအတွက်ထိန်းချိန်နေရတဲ့အကြောင်းပြောဆိုထားပါတယ်။တိုက်ပွဲဖြစ်တာမကောင်းဘူးလေ။လက်နက်ကိုင်တပ်ဖွဲ့တွေများလာတဲ့အခါတော့တီးတွဲမှုဖြစ်အောင်ကြိထင်းရတယ်ခုဒီလဲနေမြေတွင်းမှာကအေးဆေးပါပဲ။ဒါပေမဲ့ရှမ်းတပ်ဖွဲ့နှစ်ဖွဲ့ကဒီနေမြေဒီဒေသအတွင်းမှာပဲလို့လှုပ်ရှားမှုရှိမယ်။အင်အားဘလောက်ဝင်လာတယ်ဆိုတာကြတော့ကျွန်တော်တို့မသိရဘူးဗျ။လက်ရှိအဲ့ဒီနေမြေဒေသအတွင်းမှာလှုပ်ရှားနေတဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေထဲက SSPP SSA တပ်ဖွဲ့ဟာဆိုရင်စစ်ကောင်စီတပ်မတော်နဲ့စစ်ရေးတင်းမာမှုတွေရှိနေပြီး RCSS SSA နဲ့ PNO PNA တွေကအပြစ်ခတ်ရက်စဲရေးစာချုပ်NCA လက်မှတ်ရေးထိုးထားတဲ့တပ်ဖွဲ့တွေဖြစ်ပါတယ်ရှင့်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမတို့မြစီမရေဒီယိုကထုတ်လွှင့်ပေးနေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသတင်းရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းပြပြပြခြင်းတွေအကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သတင်းရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြစီမရေဒီယိုရဲ့ဒီကနေ့ညရဲ့သတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာကြပါပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နောက်ဆက်ကြကြသူတွေအားလုံးကျန်းမာကြပါစေရှင်မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်နိုင်ကြပါစေရှင်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းတော့မဂါဟက်စကနေပြီးတော့ထိုင်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမဆင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Mommy Page, Wanore Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။